ဒီနေ့နှုတ်ကပတ်တော်ဝေငှဖို့ရန်အတွက်ပြင်ဆင်ထားတဲ့အကြောင်းအရာလေးရတော့ the value of fellowship to spiritual exercise so spiritual exercise ဆိုတော့ဝိညာဉ်အရာမှာလေ့ကျင့်ရတဲ့အရာပါပဲเนาะဝိညာဉ်အရာ၌လေ့ကျင့်နိုင်ရရှိထားသောမိတ္တာယတရားဤတန်ဖိုးเนาะဝိညာဉ်မိတ္တာယတရားဤတန်ဖိုးဆိုတဲ့အကြောင်းလေးကိုစဉ်းစားဖို့လိုပါတယ်ဒီနေ့တို့တွေကပြည့်ညတ်တရားရဲ့အကျင့်ထဲမှာကြိုးစားပြီးကိုယ်ခွန်အားအစွမ်းနဲ့အသက်ရှင်ဖို့ကြင်ကြံပြုမှုဆောင်ရွက်ဖို့တို့တွေကစံချိန်မမိပါဘူးလူမှာအားနည်းချက်ရှိတယ်ဒါပေမဲ့အားနည်းချက်တွေအတွက်ခရစ်တော်ကလောကကတိုင်မှာအတိခံပြဆက်ပြီးပြီခရစ်တော်ရဲ့ကျေးဇူးတရားအပြင်ဒီနေ့တို့တွေကပြည့်ညတ်တရားအောက်ကလွတ်သွားပြီဆိုတော့ဝိညာဉ်အကျင့်တလေးလေးတွေမှာဘုရားရဲ့နှုတ်ကပတ်တော်လမ်းညွှန်မှုနဲ့လေ့ကျင့်ဖို့ရှောက်လှမ်းဖို့เนาะအဲ့ဒီအရာကိုတို့တွေကဒီလေ့ကျင့်ခြင်းနဲ့သူကဝိညာဉ်အသက်တာကိုရှင်သန်ဘိုးတက်လှမ်းဖို့เนาะကြီးထွားခြင်းရှင်သန်ကြီးထွားခြင်းအဆင့်ကိုတက်လှမ်းဖို့ဖြစ်တယ်ယုံကြည်သူတယောက်ရဲ့အကျင့်ခရိယန်တယောက်ရဲ့အကျင့်ကဒီကျေးဇူးတရားရဲ့အကျင့်ဖြစ်တယ်ပြည့်ညတ်တရားရဲ့အကျင့်မဟုတ်တော့ဘူးဘာလို့လဲဆိုတော့သင်တို့ဒီ Pharisee တို့ရဲ့အကျင့်တဲ့မလွတ်မသားလင်းတဲ့ကောင်းကင်နိုင်ငံမဝင်ရလို့သခင်ခရစ်တော်ပြောခဲ့တယ်လေ Pharisee တွေရဲ့အကျင့်တဲ့တာတာပါလေရှိရမှာပေါ့နော် Pharisee တွေရဲ့အကျင့်ကတော့613ချက်လို့အကျင့်အဖြစ်သူတို့သတ်မှတ်ထားတယ်သတ်မှတ်ပြီးတော့သူတို့လိုက်လျှောက်တာသူတို့အစွမ်းရှိတယ်ပေါ့နော်လိုက်လျှောက်နိုင်ခဲ့တယ်ဒါပေမဲ့လူကိုကတပါးသောအမျိုးသားလည်းဖြစ်တယ်အားလည်းအားနေတဲ့လူမျိုးဖြစ်တဲ့အခါကျတော့ဘယ်လိုရှင်နိုင်မှာလဲဆိုတော့သူတို့ရဲ့အကျင့်တပါးသောအမျိုးသားတွေအကျင့်တပါးသောအမျိုး Pharisee တွေအကျင့်သမကတပါးသောအမျိုးသားတွေမှာတောင်မှဒီတချို့တွေဆိုလို့ရှိရင်သူတို့ပရာဟိတစိတ်ဓာတ်နဲ့နော်ကောင်းမှုပြုတဲ့ရတယ်အရင်ကောင်းတာပဲနော်အကျင့်တလေးလေးတွေကိုယ့်ထက်ပိုကောင်းတဲ့အကျင့်တလေးလေးတွေအများကြီးတွေ့ရတယ်လေအဲ့ဒါတွေနဲ့ perfect time မယ်ဆိုရင်ကိုယ်ကစံချိန်မမိပါဘူးစံချိန်မမိဘူးအဲ့တော့တို့တွေကိုဘုရားသခင်ကအဲ့ဒီကိုကျင့်တရားတို့နော် Pharisee တွေရဲ့အကျင့်တလေးတို့နဲ့မပြိုင်ခိုင်းပါဘူးပြိုင်လို့မရဘူးဒါပြည့်ညတ်တရားရဲ့အကျင့်တွေမှာဆိုရင်တို့တွေကအများနဲ့ fail ဖြစ်တယ်စံချိန်မမိဘူးအဲ့တော့ကျေးဇူးတရားရဲ့အကျင့်ဆိုတာဘုရားရဲ့နှုတ်ကပတ်တော်လမ်းညွှန်မှုเนาะဝိညာဉ်မိတ္တဟာရရဲ့ပံ့ပိုးမှုတွေမှာကောင်းတဲ့အကျင့်လေးလေးတွေဘုရားပြောရင်ပြောသလိုတနေ့တာဘုရားသခင်ဖွင့်ပြမှုအသစ်လမ်းပြမှုအသစ်နဲ့เนาะဝိညာဉ်အကျိုးအတွက်ဦးစားပေးတာလေးတွေဝိညာဉ်အရာမှာဦးစားပေးတာဝိညာဉ်အကျိုးအတွက်အချိန်ကိုရွေးနှုတ်တာเนาะဝိညာဉ်စေတနာစိတ်နဲ့တုံ့ပြန်တာအဲ့ဒီတရှင်သောဝိညာဉ်တော်ရဲ့လမ်းပြမှုတို့နှိုးဆော်မှုတို့နှုတ်ကပတ်တော်ရဲ့ဖွင့်ပြမှုတို့အဲ့ဒီအရာလေးတွေနဲ့တို့တွေကတက်ရှင်တဲ့အရာတုံ့ပြန်တဲ့အရာကဒါတို့တွေ Pharisee တွေတခြားပရာဟိတသာသနာပလူတခြားဘာသာဝင်တွေထက်တာတဲ့အကျင့်ဖြစ်တယ်။ဘာလို့ဆိုတော့ကိုယ်ခွန်အားအစနဲ့မလိုက်လျှောက်နိုင်ဘူး။ကျေးဇူးတရားနဲ့လိုက်လျှောက်တာဘုရားခိုင်းတာပဲလုပ်ဖို့ဘုရားပြောတော့နားထောင်ဖို့ဘုရားသခင်ကိုနော်ချစ်တဲ့စိတ်နဲ့တုံ့ပြန်ဖို့ဝိညာဉ်ဆန္ဒလေးနဲ့စကားနားထောင်ဖို့ဆိုတာလေးတွေပဲတို့တွေကလိုက်လျှောက်ရင်းနဲ့စံချိန်မိတာဒါယုံကြည်ခြင်းအကျင့်အားဖြင့်ပဲဆိုမိစံချိန်ကိုမိတာနော်ဟိုကတော့ယုံကြည်ခြင်းနဲ့ကျင့်တာမဟုတ်ဘူးကိုခွန်အားအစွမ်းကိုကျင့်တရားနဲ့ကျင့်တာဒါပေမဲ့တို့တွေကယုံကြည်ခြင်းအကျင့်ဘုရားစကားနားထောင်ခြင်းဘုရားစကားကိုကြားရဆိုယုံတဲ့အတိုင်းအကောင့်တင်ပေါ်တယ်ပေါ်တဲ့အတိုင်းဘုရားသခင်ကဝိညာဉ်စံချိန်ကိုမိအောင်လိုက်နိုင်တဲ့အဆင့်ကိုနော်ဘုရားသခင်တတ်မှတ်ပေးတယ်အဲ့ဒါလေးပါပဲဒါကြောင့် spiritual exercise ဝိညာဉ်အရာမှာဒီနေ့ quiet time ယူတယ်နော်ဒါလည်းကျေးဇူးတရားရဲ့အကျင့်ပဲဖြစ်တယ်နော်ပြီးတော့ဒီနေ့နှုတ်ကပတ်တော်ကြားဖို့နားထောင်ဖို့ခံယူဖို့ဘုရားသခင်ပြင်ဆင်ပေးထားတယ်အဲ့ဒါလည်းကျေးဇူးတရားရဲ့အကျင့်အဲ့ဒီအကျင့်တွေကဘုရားပေါ်မှာတုံ့ပြန်ခြင်းဘုရားပေါ်ယက်တည်ခြင်းယုံကြည်ခြင်းနဲ့နော်
ဒီနာခံခြင်းအကောင့်ထဲပေါ်ခြင်းဆိုတဲ့အရာလေးတွေကဘုရားအရှိမစံချိန်မိတာအခုတော့လူတွေကပြည့်ညက်တရားအချင်းအောင်ပြန်ရောက်လို့ရောက်မှမသိဘူးကိုလုံနိုင်လုံတယ်နော်မလုံနိုင်ထားပြခဲ့တယ်ကိုနှုတ်ကပတ်တော်ခံယူရမယ့်အရာလဲလာခြင်းလာတယ်မလာခြင်းထားပြခဲ့တယ်ဒါဘုရားဦးစားပေးရမယ်ဘုရားတုံ့ပြန်တာဖြစ်တယ်မပြတ်မကွက်နော်တစ္ဆာရှိခြင်းဆိုတာဘယ်တော့မှမပြတ်ရအောင်မပြတ်မကွက်ဖြစ်နေနော်စံချိန်ဘုရားထားတဲ့နော်စံချိန်ကိုအမိလိုက်ဖို့ဆိုတာတို့တွေကိုတခြားဟလာအလှူဒန်းတွေကိုကြီးကြီးမားမားပေးပါလို့နော်တနေ့ကိုပတိပနခါစိတ်ပါလို့ကျန်းစာကိုစပနဆောင်ပြီးအောင်ဖတ်ပါလို့ဆိုမပါဘူးဒါပြည့်ညက်တရားရဲ့နော်တွတ်တင်မှုတွေနဲ့ပြန်မခိုင်းထားအောင်ဒါပေမဲ့ကိုလုံးဝမယ့်အရာကိုတုတ်ပြန်မြရမယ့်အရာကိုတစ္ဆာဝတ်ကိုဖြည့်ဖို့ဆိုတာလိုဒါပေမဲ့သဘောမပေါက်ဘူးဘယ်လောက်ပြောသဘောမပေါက်တော့ဘသူကတိခံတယ်ဆိုဆရာကတော့တိခံရတာပေါ့နော်ဆရာလည်းလူပဲနော်ဆရာလည်းလူပဲအေးတိတ်စိတ်ဝင်စားတော့ဘူးလားတိတ်စိတ်မပါဘူးဆိုလို့ရှိရင်ထားပစ်ခဲ့လိုက်ကွာအဲ့တော့လာတိုင်းပြည်လည်းမကောင်းပါဘူးကွာ internet line တွေလည်းတိတ်ကောင်းတာမဟုတ်ဘူးဟလာကဲဖြုတ်လိုက်တော့မယ်နော်ဝิญဉ်မိတ္တဟာရနဲ့တွတ်တင်မှုလေးကရက်လိုက်တော့မယ်ဆိုရင်လည်းမရဘူးလားရပါ excuse ပေးလို့ရတယ်နော်ဒါပေမဲ့ဆရာမပေးပါဘူးမင်းတို့ဘုံတက်တည်ကြည့်ရမယ်ဆရာကနော်ဘယ်လိုရက်တည်လဲကိုရက်တည်တဲ့အရာကိုမှကိုမပြသနိုင်ဘူးဆိုရင်ကိုတွန့်တင်နေတဲ့အရာဟာလဲဘရောဒီနော်ဘာမှအကျိုးမရှိဘူးလေအကျိုးမရှိဘူးကိုကတွန့်တင်တဲ့အတိုင်းကိုပြသရတာပေါ့နော်ဘုံတက်တည်ပြသရတယ်ပြင်ဆင်ရတယ် study လုပ်ရတယ်နော်အချိန်အများကြီးပေးရတယ်ကိုတစ်ပတ်တွန့်တင်မယ်ဟာလားနော်ဆိုတော့ဆရာကိုမလေးစားရင်ထားပါဖះကိုတော့လေးစားဖို့လိုတယ်နော် respect ရှိဖို့လိုတယ်လေအဲ့တော့ဒီမှာရှိနေတဲ့သူတွေကိုအပြစ်တင်ချင်တာမဟုတ်ပါဘူးပြစ်လည်းမစီရင်ပါဘူးသို့တော့ပိုင်းခြားတတ်အောင်နော်ဒီဝိညာဉ်အရာဆိုတာကဘာလဲဝိညာဉ်အကျင့်တလေးတွေဆိုတာဘာလဲအလိုတော်နဲ့ညီနော်အလိုတော်နဲ့ညီတဲ့အကျင့်နော်အဲ့ဒါဘာလဲခုနပြောတဲ့ဘာသာတရားရဲ့အကျင့်တွေပါရီရှယ်ရဲ့အကျင့်တွေနော်တခြားပရိဟိတကောင်းကျိုးချမ်းကောင်းသောအကျင့်တလေးတွေကိုလှုပ်ဆောင်နိုင်တဲ့အစွမ်းရှိတဲ့သူတွေထက်တာတဲ့အကျင့်အပါလဲယုံကြည်ခြင်းအကျင့်ပဲနာခံခြင်းအကျင့်ပဲဖះကိုနော်ကျေးဇူးတရားကိုတုံ့ပြန်တတ်တဲ့အကျင့်ပဲနော်ခရစ်တော်ကိုခွင့်လွှတ်ထားလို့သူတို့ဘာကိုလဲခွင့်လွှတ်တတ်တဲ့အကျင့်ပဲအဲ့ဒီအရာလေးတွေကဒီနေ့ယုံကြည်သူခရိယန်တွေမှာလင်းမရအောင်နော်သဘောမပေါက်ဘူးဘုရားနဲ့ပတ်သက်တဲ့အရာကိုလည်းလှုပ်ခြင်းလှုပ်တယ်မလှုပ်ခြင်းမလှုပ်ဘူးဒါ freedom ပဲခရစ်တော်ပြည့်လှုပ်ခြင်းအခွင့်တော့ပြောပြီးမြဲလှုပ်ခြင်းခွင့်ကိုဇာတိအတွက်မသုံးနဲ့စိတ်လိုလိုက်ကိုမသုံးနဲ့လို့ပြန်ချုပ်ထားတာလीနော်အဲ့ဒါကိုကျွန်တော်တို့ကသိမစင်စားဘူးပေါ့နော်ဆိုတော့ဒီအရာလေးတွေလည်းတို့တွေရသလောက်ပေါ့ဆရာကဒီစံချိန်လေးပေါ့နော်ဒါသွားမယ်လမ်းကြောင်းလေးပေါ့နော်ဒီ format လေးကိုချပေးခဲ့တာနော်ကိုရလည်းလျှောက်တယ်ကိုရဲ့တွန့်တင်မှုခံရတဲ့သူတွေကိုလည်းတိတိကျကျရှင်းရှင်းလင်းလင်းနားလည်တတ်ဖို့ရန်ကြိုးစားပြီးတော့တင်ပါတယ်လို့နော်ဒါကြောင့်ပထမဆုံးပေါ့နော်ဒီသင်ခန်းစာလေးကိုစဉ်းစားဖို့ရွေးချယ်ထားတဲ့ကျမ်းပိုက်ကတော့ယောမအခန်းကြီး9ငွေ30နဲ့17ကိုတမန်တော်ရှင်ပေါလုကနော်ဂျေဇုတရားနဲ့ပြည့်ညက်တရားကိုမခွဲခြားနိုင်မဲနဲ့ရှုပ်ထွေးနေတဲ့ယောမမြို့မှာရှိတဲ့ယုံကြည်သူတွေကိုတွန့်တင်လိုက်တဲ့စကားလေးနဲ့တို့တွေအစပြုပြီးတော့ဒီနေ့တို့တွေသင်ခန်းစာလေးကိုဆင်ခြင်ရအောင်အကြောင်းမူကားယံသူဖြစ်လျက်ပင်ဖျားသခင်၏သားတော်အသေးခံတော်မူခြင်းအဖြစ်ငါတို့သည်ဖျားသခင်နှင့်မိတ္တဟာရဖွဲ့ခြင်းကျေးဇူးတော်ကိုခံရသည်မှန်လေမိတ္တဟာရဖွဲ့ပြီးမှအသက်တော်အဖြစ်ကယ်တင်တော်မူခြင်းတို့ရောက်မည်ဟုသာတာ၍မျှော်လင့်เสียရှိ၏ထိုများမကငါတို့သခင်ယေရှုခရစ်အားဖြင့်မိတ္တဟာရဖွဲ့ရာကျေးဇူးကိုယခုခံပြီးပင်ထိုသခင်အားဖြင့်ဖျားသခင်၌ဝါကြွားဝမ်းမြောက်ခြင်းရှိကြ၏ခရစ်တော်ကြောင့်ဘုရားခွင့်လွှတ်ခြင်းနိလန်းကိုခံစားရတယ်နော်ခံစားရတယ်ခရစ်တော်ရဲ့နဝကတိုင်တရားပြည့်လွတ်ခြင်းတရားအပြင်ဒီနေ့ဘုရားနဲ့ဆက်သွယ်ခွင့်နော်ဆက်ဆံခွင့်
ရတယ်ဖျားကိုအဖြစ်တွေခွင့်လွတ်တယ်ဖျားနဲ့မိတ္တဟာရဖွဲ့ခွင့်ရတယ်နော်ခွင့်လွတ်ခြင်းဒီလမ်းထဲမှာဖျားနဲ့မိတ္တဟာရဖွဲ့ခွင့်ဝိညာဉ်မိတ္တဟာရပေါ့နော်ဖွဲ့ခွင့်ကိုပြင်ဆင်ပေးထားတဲ့အတွက်ကြောင့်မလို့တဲ့ဘာဖြစ်လာဘာခံစားဘာကျိုးကျေးဇူးလေးတွေရွေးနှုတ်နိုင်တယ်လေဆိုတော့နော်ဝိညာဉ်လေ့ကျင့်လေးတွေနော်လေ့ကျင့်ဖို့ဝိညာဉ်အကျင့်တလေးတွေကိုနော်လေ့ကျင့်ဖို့ဘာရှိလဲတဲ့နော်အသက်တော်အပြင်တဲ့ကဲတင်ခြင်းတို့ရောက်မြင့်ကြောင်းမျှော်လင့်စရာရှိတယ်ဘုရားသခင်နဲ့မိတ္တဟာရဖွဲ့ရတဲ့အခွင့်ရတယ်ဖွဲ့ရတဲ့အခွင့်ရတဲ့အတွက်ကြောင့်ဒီမိတ္တဟာရတရားအပြင်ဘာအကျိုးကျေးဇူးနောက်တစ်ဆင့်ထပ်ခံစားလဲဆိုတော့ဝိညာဉ်မျှော်လင့်ခြင်းလေးကနော်ဆုကျေးဇူးအဖြစ်ခံစားရတယ်ဝိညာဉ်မျှော်လင့်ခြင်းလောကီမျှော်လင့်ခြင်းမဟုတ်ပါဘူးဆိုတော့ဝိညာဉ်အရာအတွက်အားထုတ်ဖို့ဝိညာဉ်စီးစိမ်နော်ဝိညာဉ်ရေးရတဲ့ပတ်သက်တဲ့စန္ဒာလေးတွေဝိညာဉ်စန္ဒာလေးတွေနော်ဆိုတော့အဲ့ဒီဝိညာဉ်စိတ်သဘောလေးတွေကိုဒီမိတ္တဟာရထဲမှာလေ့ကျင့်ဖို့ရအတွက်အခွင့်အရေးရရှိလာတယ်ကဲတင်ခြင်းတို့နော်အသက်တော်အပြင်ကဲတင်ခြင်းတို့ရောက်စီဖို့တဲ့ဆိုတော့ဒီဝိညာဉ်အသက်တာထဲမှာဘုရားရဲ့မဆာမှုပံ့ပိုးမှုတက်တည်နဲ့ तू ကနော်ကြော်လှောက်ခြင်းရတယ်ဒီဝိညာဉ်မျှော်လင့်ခြင်းလေးကြောင့်နော်မိတ္တဟာရတရားအပြင်ရတဲ့ဝိညာဉ်မျှော်လင့်ခြင်းလေးကြောင့်ဘုရားရဲ့ပံ့ပိုးမှုတွေဘုရားမဆာမှုတွေဘုရားအတူရှိရှိတက်တည်တွေထူးထူးခြားခြားခံစားရတယ်အဲ့ခံစားရတဲ့အတွက်ကြောင့်မလို့လေဒီနေ့ဒီကြီးစွာချီးမွမ်းနိုင်တယ်နော်ဘုရားမဆာမှုတက်တည်တွေဘုရားအတူရှိခြင်းတက်တည်တွေမိတ္တဟာရရဲ့တရားရဲ့တန်ဖိုးဟာဘလောက်တောင်မှတို့တွေတွေ့ကောင်းကြီးဖြစ်စေလေဆိုတော့ဘုရားအတူရှိခြင်းတက်တည်နေရတယ်တွာလာရတယ်နော်ဒီခရစ်တော်အပြင်ပြင်ဆင်ပေးထားတဲ့ဝိညာဉ်မိတ္တဟာရရဲ့တန်ဖိုးဟာဒီနေ့ကျေးဇူးတော်ချီးမွမ်းစရာဖြစ်တယ်ဝါကြွားဝမ်းမြောက်ခြင်းရတယ်ဆိုတော့ဘုရားမဆာလို့နော်ဘုရားကိုယ်ကာလို့နော်ဒါမိတ္တဟာရတရားရဲ့တန်ဖိုးပါပဲဘုရားနဲ့လည်းကိုယ်နဲ့ရင်းနီးနီးပေါ့နော်မိတ္တဟာရဖွဲ့ခွင့်ရတယ်လို့သူတပားနဲ့လေယုံကြည်သူအချင်းချင်းလေမိတ္တဟာရဖွဲ့ခွင့်ရစီတယ်ခရစ်တော်ရဲ့ကာရင်တရားအပြင်အပြစ်လွတ်ခြင်းခွင့်လွတ်ခြင်းနီလန်းကိုတို့ပြင်ဆင်ပေးထားတယ်တို့တွေဘုရားသခင်ပြစ်လွတ်တယ်ခွင့်လွတ်တယ်ဆိုရင်တော့တို့တွေမိတ္တဟာရဖွဲ့ရမယ်တဲ့နော်မိတ္တဟာရဖွဲ့ရင်ဘုရားနဲ့လည်းဖွဲ့ရမယ်လူချင်းချင်းလည်းဖွဲ့ရမယ်ဖွဲ့လို့ရှိရင်ဝိညာဉ်မျှော်လင့်ခြင်းလေးရရှင်းတန်လာတယ်ဝိညာဉ်မျှော်လင့်ခြင်းအပြင်ဘုရားရဲ့မဆာမှုတတ်တည်တွေတစ်ခုပြီးတစ်ခုနော်ခံစားရတဲ့အတွက်ကြောင့်ဒီသူတစ်ပါးရဲ့ဝိညာဉ်အကျိုးတော်လည်းကုညီပံ့ပိုးဖို့အတွက်နော်ဝင်တာဖြစ်လာတယ်ဘုရားရဲ့တောင်းဝန်ယူတတ်တည်တွေကြောင့်လည်းကြီးစွာတော်ချီးမွမ်း၍ဝါပြဝမ်းမြောက်နိုင်တယ်အဲ့ဒီဝိညာဉ်အသက်တာပေါ့နော်အသက်တော်အားဖြင့်ကဲတင်ခြင်းဆိုတဲ့ဝိညာဉ်အသက်တာထဲမှာဘုရားရဲ့ပံ့ပိုးမှုနဲ့ရှင်တန်ဖို့နော်အဲ့ဒါလေးပထမဦးဆုံးကျမ်းပိုက်ကလေးနဲ့ရွေးချယ်ထားသလိုဒုတိယတွဲပြီးတော့ပိုးရှင်းရှင်းလေးနားလည်နိုင်အောင်လို့နှစ်ကောခန်းကြီး9အငယ်19နဲ့20ကိုတွဲပြီးဖတ်ကြည့်ရအောင်ထိုတရားဟုမူကားဘုရားသခင်သည်ခရစ်တော်အထက်၌ရှိနေလျက်လောကီသားတို့၏အပြစ်များကိုမှတ်တော်မူရန်ကုန်ငြိမ်းစေ၍ကိုရိုနစ်မိတ္တဟာရဖွဲ့စီတော်မူ၏ထိုမိတ္တဟာရတရားကိုလည်းငါတို့၌အပ်ပေးတော်မူ၏ထို့ကြောင့်ငါတို့သည်ခရစ်တော်၏တန်တမန်ဖြစ်ကြ၏သင်တို့သည်ရန်ငြိမ်း၍ဘုရားသခင်နှင့်မိတ္တဟာရဖွဲ့ကြလောဟုဘုရားသခင်သည်ငါတို့အားဖြင့်နှိုးဆော်သွေးဆောင်တော်မူတကယ်တော့ငါတို့သည်ခရစ်တော်၏ကိုယ်စားဖြစ်၍သင်တို့ကိုတောင်းပန်သွေးဆောင်ကြ၏ဒီနေ့ခရစ်တော်အားဖြင့်ဒီဝိညာဉ်မိတ္တဟာရတရားကိုပေးအချင်းခံရတယ်နော်ခရစ်တော်ပေးအပ်တဲ့ဒီဝိညာဉ်မိတ္တဟာရတရားကိုခံစားထားရတဲ့အတွက်နော်လက်ခံထားရတဲ့အတွက်ကြောင့်သူတစ်ပါးရဲ့ဝိညာဉ်အကျိုးကိုပံ့ပိုးဖို့နော်မိတ္တဟာရထဲမှာနော်ပံ့ပိုးဖို့ကူညီပေးဖို့နော်အားပေးဖို့ဆိုရဲတာဝန်လေးဖြစ်လာတယ်တာဝန်ရှိလာတယ်ဒါကြောင့်ခရစ်တော်ရဲ့တန်တမန်လို့သုံးပါတယ်ဆိုတော့ခရစ်တော်ရဲ့ကိုယ်စားလှယ်အနေနဲ့ဒီနေ့
သူတစ်ပါးရဲ့ဝိညာဉ်အကျိုးအတွက်ပံ့ပိုးမှုအထိဘုရားသခင်ကဒီမိတ္တဟာရတရားထဲမှာအသက်ရှင်ဖို့နော်နှိုးဆော်ပေးဖို့အဲ့ဒါတာဝန်ပေးထားတယ်ဆိုတော့တွေ့ရတယ်လေဆိုတော့ခရစ်တော်နဲ့ယဉ်ငိမ့်နေဆိုတော့အပြစ်လွတ်ခြင်းခွင့်ရတာပေါ့ခရစ်တော်ရဲ့အသေးခံခြင်းအပြင်ဘုရားနဲ့လူနဲ့တင့်မြတ်သွားတယ်နော်အပြစ်ကြွေးတွေကိုခရစ်တော်ပေးဆက်လိုက်တော့တို့တွေအတွက်ဒီခွင့်လွတ်ခြင်းဒီလမ်းထဲမှာပေါ့နော်ခွင့်လွတ်ခြင်းဒီလမ်းထဲမှာဘယ်လိုရှင်းတမ်းမလဲဘုရားနဲ့မိတ္တဟာရဖွဲ့ဖို့တိုက်တွန်းလို့ဆိုပြရမယ်တဲ့ဘုရားနဲ့မိတ္တဟာရဖွဲ့ပါဘုရားနဲ့နော်အဆက်တွေမပြတ်ပါစေနဲ့မိတ္တဟာရမပြတ်ပါစေနဲ့ပြီးတော့မှလည်းလူချင်းပေါ့နော်မိတ္တဟာရဖွဲ့ဖို့ဆိုတာလေဒီနေ့တာဝန်ရှိတယ်ဘာလို့ဝိညာဉ်မိတ်ဒီလူချင်းပေါ့နော်ဖွဲ့တဲ့ဝိညာဉ်မိတ္တဟာရတဲမှာပဲတိုက်တွန်းလို့ဆိုရတာတယောက်နဲ့တယောက်ပံ့ပိုးကူညီရတာအပြင်မှာသွားပြီးတော့နော်ဝိညာဉ်အရာတွေတော့ပြောလို့မရဘူးလေဘုရားထားတဲ့မိတ္တဟာရထဲမှာပြောရတဲ့အတွက်ကြောင့်နော်ဒီမိတ္တဟာရတရားကိုဟောပြောဖို့ရငါတို့ကိုအပ်ပေးတော်မူတယ်ဒါကြောင့်ငါတို့ကခရစ်တော်ရဲ့တန်တမန်ဖြစ်တယ်နော်ဆိုတော့လောကီစကားနဲ့ပြောရင်တော့ပွဲစားဒါပေမဲ့ဝိညာဉ်စကားကတော့အဲ့လိုမသုံးပါဘူးအကျိုးဆောင်ပေါ့နော်ပွဲစားဆိုအကျိုးဆောင်ဒါဝိညာဉ်အကျိုးဆောင်နေတန်တမန်တဲ့နော်တန်တမန်တဲ့ဆိုတော့ဒီဝိညာဉ်မိတ္တဟာရတရားရဲ့အကျိုးကျေးဇူးလေးတွေကိုရယူဖို့လေ့ကျင့်ရမယ်ဒါ spiritual exercise ဖြစ်တယ်နော်ဝိညာဉ်အရာမှာလေ့ကျင့်နိုင်မှုရအတွက်ဘုရားသခင်ပြင်ဆင်ပေးထားတဲ့မိတ္တဟာရရဲ့တန်ဖိုးလေးကိုနားလည်ဖို့လိုတယ်ဆိုတော့မိတ္တဟာရတန်ဖိုးနားလည်မှလည်းမပြတ်မကွက်ပေါ့ကိုဘုရားသခင်ထားတဲ့နေရာဘုရားသခင်ပြင်ဆင်ပေးရတဲ့ဝိညာဉ်မိတ္တဟာရလေးအားဖြင့်ကိုခြေမှန်ကိုစစ်ဆေးခြင်းနော်တယောက်နဲ့တယောက်တိုက်တွန်းနှိုးဆော်ခြင်းကောင်းတဲ့အကျင့်လေးတွေကိုနော်ဒီအချင်းချင်းတယောက်နဲ့တယောက်ပူပေါင်း၍လေ့ကျင့်ခြင်းဆိုတဲ့ဒီဝိညာဉ်အလေးအကျင့်လေးတွေကိုလက်တွေ့လေ့ကျင့်ဖို့ဘုရားသခင်ကလိုတော်ရှိပါတယ်အဲ့ဒါပါရီရှဲဒီထက်တာလွန်တဲ့အကျင့်ဖြစ်တယ်ပါရီရှဲရီကဘယ်သူမှဝိညာဉ်မိတ္တဟာရဖွဲ့ဖို့လို့နော်တယောက်နဲ့တယောက်ယုံကြည်ခြင်းနဲ့တိုက်တွန်းနှိုးဆော်ပေးဖို့လို့ယုံကြည်ခြင်းနဲ့ဘုရားစကားနားထောင်ပြီးတော့ဘုရားတုံ့ပြန်ဖို့နော်ဦးစားဘုရားဦးစားပေးဖို့လို့ဘယ်သူမှမလုပ်ကြဘူးလေပါရီရှဲတွေကသူတို့တတ်ထားတဲ့ပညာစာဓမ္မပညာပေါ့ဓမ္မပညာတွေပါပဲဓမ္မပညာတွေကိုတစ်ဖက်ကန့်ခတ်အောင်သူတို့သိတယ်တတ်တယ်လူယူသေးရှင်ယူသေးဖြစ်တယ်နော်နောက်ချမ်းလဲချမ်းသာပါတယ်အမျိုးကလည်းတခါရဲဂုံနဲ့သူတို့ဩဇာညောင်းနေပေါ့နော်လူတွေပေါ်မှာလည်းဩဇာညောင်းနေဒါပေမဲ့သူတို့ရဲ့အကျင့်တရားတွေစံချိန်မမီဘူးလေနော်ဆိုတော့ဒီဖြောင်းမှတ်ခြင်းတရားကိုမိအောင်မလိုက်တော့တပါးမျိုးသားတို့ဒီဖြောင်းမှတ်ခြင်းတရားမိကြ၏တဲ့နော်ယောမ9မှာကျတော့ဖြောင်းမှတ်ခြင်းတရားမိကြ၏ဖြောင်းမှတ်ခြင်းတရားကိုမိအောင်လိုက်တော့ဣသရေလလူတို့ဒီဖြောင်းမှတ်ခြင်းတရားမမိကြအဘဲကြောင့်မမိတနည်းဟုမူကားယုံကြည်ခြင်းအဖြစ်မလိုက်ပြည့်ညက်တရားရဲ့အချင်းအဖြစ်လိုက်တဲ့အတွက်ကြောင့်မမိဘူးကိုကျင့်ရမယ်ပြည့်ညက်တွေကိုကျင့်စဉ်အနေနဲ့လိုက်နေလို့ကိုကျင့်တရားတွေတစ်ခုပြီးတစ်ခုခွန်အားအစွမ်းနဲ့ကိုခွန်အားအစွမ်းနဲ့ကိုကျင့်နေလို့မလိုက်တာ sorry မမိတာနော်မမိတာယုံကြည်ခြင်းနဲ့လိုက်တဲ့တပါးသောအမျိုးသားတွေကတော့ဖြောင်းမခြင်းတရားကိုမိတယ်စံချိန်ပေါ့နော်ဘုရားသခင်ရဲ့ဝိညာဉ်ရေးစံချိန်ကိုမိအောင်လိုက်နိုင်တဲ့သူတွေဖြစ်တယ်ဒါကြောင့်တို့တွေကရိုးရိုးလေးပဲပေါ့နော်ဂျေဇုတရားကိုခန်းစားထားရတယ်ဆိုလို့ရှိရင်ဂျေဇုတည်တတ်တဲ့စိတ်နဲ့ဘုရားကိုတုံ့ပြန်ရမှာပေါ့နော်ဘုရားကိုတုံ့ပြန်ရမှာပေါ့ဟုတ်ပြီဘလို့တို့တွေလက်တွေ့ဝိညာဉ်မိတ္တဟာရတရားကိုကျင့်ဖို့ဘုရားသခင်ပြင်ဆင်ပေးထားတယ်ဝိညာဉ်မိတ္တဟာရထဲမှာနော်ဘလို့အကျိုးကျေးဇူးလေးတွေခံစားရတယ်လေဝိညာဉ်မိတ္တဟာရတရားဆိုတာဘာလဲဆိုတဲ့အကြောင်းလေးပထမအချက်အနေနဲ့တို့တွေထပ်မစဉ်းစားဖို့ပေါ့နော်ပ
ထမအချက်ကလေးခေါင်းစဉ်ပေးထားပါတယ်ပထမခေါင်းစဉ်ကတော့ဗာလဲဆိုတော့ divine witness in forgiveness of Christ နော် divine witness in forgiveness of Christ ခရစ်တော်ရဲ့ခွင့်လွှတ်ခြင်းတရားတဲ့၌နော်ဖျားပြီးတော့တက်တည်ကိုရယူခြင်းနဲ့ဆိုတော့တို့တွေကစံကြီးမမီဘူးအားနေတတ်တယ်ဒါကြောင့်ခရစ်တော်အပြင်တို့တွေခွင့်လွှတ်ခြင်းနီလန်းကိုရတယ်ခရစ်တော်ရဲ့ကားတိုင်းတရားအပြင်အပြည့်ခွင့်လွှတ်ခြင်းနီလန်းကိုရပြီးမှအခွင့်လွှတ်ခြင်းနီလန်းနဲ့မှာတို့တွေဒီဖျားရဲ့မားဆောင်မှုတက်တည်လေးတွေပေါ့နော်ဖျားမားဆောင်မှုတက်တည်လေးတွေတစ်ခုပြီးတစ်ခုခံစားပြီးတော့နော်ယုံကြည်ခြင်းတိုးတက်ဖို့ရင့်ကျက်ခြင်းကိုတက်လှမ်းဖို့စုံလင်ခြင်းကိုတက်လှမ်းဖို့ဘုရားသခင်ကပြင်ဆင်ပေးထားတာဖြစ်တယ်ဒီဝိညာဉ်မိတ်္တဟာရကအစပြုရတာဖြစ်တယ်ဆိုတော့ဒီအခြားဘာသာဝင်တွေနဲ့မတူတာနော်ပြည့်ညက်တရားရဲ့အကျင့်တလေးတွေနဲ့မတူတာဘာကွာလဲဆိုတော့ဒီပြည့်ညက်တရားတို့ဘာသာတရားတော့တို့ကတော့နော်ဒီတောထွက်ပြီးတော့ကိုယ့်အကိုကောင်းအောင်ကြိုးစားကျင့်ကြံရတာဖြစ်တယ်လောကကြီးနဲ့အဆက်ဖြတ်ရတာလောကကြီးနဲ့အဆက်ဖြတ်ရတယ်ကိုယ်စိတ်ကိုချုပ်တီးရတယ်နော်ဆုံးမရတယ်လောကနဲ့အဆက်ဖြတ်ပြီးတော့ကိုကောင်းဖို့အတွက်တောထွက်ပြီးတော့လေ့ကျင့်ရတာဒါပေမဲ့ခရစ်တော်ရဲ့တရားဆိုတဲ့ဒီဝိညာဉ်မိတ်္တဟာရကကြတော့လောကထဲမှာကျင့်ရတာလူတွေအချင်းချင်းတယောက်နဲ့တယောက်ပံ့ပိုးကူညီရင်းနဲ့ခရစ်တော်ရဲ့တရားကိုကျင့်ထူးဆန်းတယ်နော်ထူးခြားတယ်အဲ့တော့ဒီအရာလေးကဘုရားသခင်ပြင်ဆင်ပေးထားတဲ့ခွင့်လွှတ်ခြင်းနီလန်းထဲမှာရှိတဲ့နော်ဂျေဇုတရားရဲ့အကျင့်ဖြစ်ပါတယ်ဟုတ်ပါပြီဂျေဇုတရားရဲ့အကျင့်ကိုမိတ္တဟာရနဲ့စတယ်ဘုရားနဲ့လည်းမိတ္တဟာရဖွဲ့ရတယ်လို့ယုံကြည်သူအချင်းချင်းလည်းမိတ္တဟာရဖွဲ့ခွင့်ရတယ်ယုံကြည်သူချင်းချင်းမိတ္တဟာရဖွဲ့ရတာဘာဖြစ်လို့ဘာရည်ရွယ်ချက်လဲဘုရားနဲ့မိတ္တဟာရဖွဲ့တဲ့ပို့တတိခံပါတယ်ဘုရားနဲ့မိတ္တဟာရဖွဲ့တဲ့ပို့တွေတိုက်တွန်းနှိုးဆော်ပါတဲ့နော်နှစ်ကော9မှာပြောခဲ့တယ်မလားဆိုတော့ဒီဝိညာဉ်မိတ္တဟာရတရားရဲ့အကျင့်ကိုဘယ်လိုလေ့ကျင့်ရမလဲနော်ဘယ်လိုပြုလုပ်ရမလဲဆိုတဲ့အရာလေးကိုဒီနေ့တိယောခန်းကြီး1အငယ်6နဲ့9အားဖြင့်ပထမဆုံးနော်ဒီဝိညာဉ်မိတ္တဟာရရဲ့ကြိုးကျေးဇူးလေးကိုစဉ်းစားဖို့ဖြစ်ပါတယ်ရှင်ယောဟန်ဩဝါဒပထမဆက်ဆောင်ခန်းကြီး1အငယ်6နဲ့9ပါငါတို့ဒီဖျားသခင်နဲ့မိတ္တဟာရဖွဲ့ပြီးဟုဆိုလျက်ပင်မှောင်မိုက်၌ကျင်လဲစွာတစ္ဆာတရားကိုမချစ်ဘုရားကိုတုံးတော်သူဖြစ်ကြ၏ဖျားသခင်သည်အလင်း၌ရှိတော်မူတကယ်တော့ငါတို့သည်အလင်း၌ကျင်လဲလေချင်းချင်းမိတ္တဟာရဖွဲ့ခြင်းရှိကြသည်ဖြစ်၍ဖျားသခင်၏သားတော်ယေရှုခရစ်၏အသွေးတော်သည်ငါတို့ပြည့်ရှိသမျှကိုစီးကြောတော်မူအဲ့တော့ဘုရားအလင်းနဲ့ရှိတယ်ဆိုတော့သိပါတယ်ဒါပေမဲ့ငါတို့ကတဲ့တစ္ဆာတရားကိုမကျင့်ဘူးဆိုရင်အမှောင်မိုက်ထဲမှာရှိနေသေးတယ်တစ္ဆာတရားဆိုတာနှုတ်ကပတ်တော်နော်နှုတ်ကပတ်တော်ပြောတဲ့လမ်းညွှန်မှုနှုတ်ကပတ်တော်ပြီးတဲ့တုံ့တင်မှုနော်အဲ့ဒီအရာကိုတော့တို့တွေခံယူဖို့လိုပါတယ်တဲ့နော်ဆိုတော့ဘုရားသခင်ဒီအလင်းနဲ့ရှိတော်မူတကယ်သို့တဲ့ငါတို့ဒီအလင်း၌ကျင်လေလျင်အချင်းချင်းမိတ္တဟာရဖွဲ့ခြင်းရှိကြသည်ဖြစ်၍ဘုရားသခင်သားတော်ယေရှုခရစ်အသွေးတော်သည်ငါတို့အပြစ်ရှိသမျှကိုဆေးကြောတော်မူတယ်အပြစ်ကိုဆေးကြောတယ်ဆိုတော့ခွင့်တော်ခြင်းနီးလန်းနားလည်လာတာဖခင်ရဲ့ခွင့်တော်ခြင်းနီးလန်းနားလည်ရင်အပြစ်ဆေးကြောခြင်းခံရတယ်နော်ဆိုတော့ခရစ်တော်ကလှုပ်ပြီးလှုပ်ဆဲလှုပ်အောင်မဲ့ဖြစ်တဲ့အားလုံးအတွက်ခရစ်တော်တစ်ချိန်နဲ့လောကကအသေးခံတာပြီးပြီလွန်ခဲ့တဲ့နှစ်2000ကတည်းကဒါပေမဲ့ကိုကဆေးကြောခြင်းမခံစားလို့ဖြစ်တယ်ဘာလို့ခွင့်တော်ခြင်းနီးလန်းနားမလဲလို့ခရစ်တော်လှုပ်ပြီးသားကိုမသိလို့ခရစ်တော်လှုပ်ပြီးသားမယုံလို့ခရစ်တော်လှုပ်ပြီးသားကိုလက်တွေ့နော်ခံစားဖို့ဒီနေ့လည်းလက်တွေ့ခံစားဖို့ဘာလို့လဲဆိုနှုတ်ကပတ်တော်ရဲ့ဖွင့်ပြမှုလိုတာပေါ့ဒီနှုတ်ကပတ်တော်ဖွင့်ပြမှုကိုမိတ္တဟာရထဲမှာကြားတယ်ဘုရားအလင်းမှာရှိတယ်တို့ရလည်းအလင်းနဲ့မှာကျင့်လေတယ်ဆိုရင်တစ္ဆာတရားကိုကျင့်ရတစ္ဆာတရားဆိုတာနှုတ်ကပတ်တော်ရဲ့ဂတိစကား
သက်စာစကားလေးတွေပေါ်မှာနော်လက်တွေတုံ့ပြန်တတ်ဖို့တော့လိုတယ်တဲ့နော်ဘုရားပြောတဲ့အတိုင်းတော့လက်တွေလောက်ရမယ်တဲ့အဲ့တော့ဒီဘုရားရဲ့ခွင့်လွှတ်ခြင်းဒီလမ်းထဲမှာနှုတ်ကပတ်တော်ရဲ့ဖွင့်ပြမှုလေးတွေကိုခံယူဖို့ပြင်ဆင်ပေးထားတဲ့အတွက်ကြောင့်မလို့တဲ့နော်ဒီနေ့ဘုရားရဲ့ခွင့်လွှတ်ခြင်းအပြစ်လွတ်ခြင်းဆိုတဲ့နော်အပြစ်လွတ်ခြင်းဆိုတဲ့ဒီနေ့စိတ်ဝိညာဉ်ရဲ့တတ်ဆင်မှုခံစားရတယ်ပြီးတော့ဘာဖြစ်လဲဆိုဘုရားနဲ့ယဉ်နီးရတဲ့အခွင့်အရေးရတယ်ဘာလို့မိတ္တဟာယအချင်းချင်းမိတ္တဟာရဖွဲ့ခြင်းလည်းရှိတယ်ဆိုတော့နော်ဒီဝိညာဉ်မိတ္တဟာရတရားဆိုတာကဘုရားနဲ့ကိုယ်နဲ့အဆက်အသွယ်လူချင်းတယောက်နဲ့တယောက်ဝိညာဉ်သဘောနဲ့ပေါင်းတင်ဆက်ဆံတုံ့ပြန်ခွန်အားပေးခြင်းဖြစ်တယ်အဲ့တော့ဘုရားနဲ့ယဉ်နီးလာရတယ်ဘုရားရဲ့ခွင့်လွှတ်ခြင်းနီးလံကိုပို့ပြီးနားလည်လာတယ်ပို့ပြီးနားလည်တဲ့ဒါလည်းလာတဲ့အတိုင်းတို့တွေကနော်အားနေချက်တွေကိုဘုရားသခင်ကအမြဲတမ်းစိတ်ကြောပေးနေတယ်ဆိုတော့ကိုကသိလာတယ်ဆိုတော့လူကအားနေတတ်တာပေါ့အားနေတတ်တဲ့အရာကတော့ဟိုတည်တဲ့အထီပါပဲတည်တဲ့အထီပဲနော်ဇာတိသဘောနဲ့ဒီနေ့အသက်ရှင်တတ်တဲ့လူရဲ့အားနေချက်ကတည်တဲ့အထီနော်တို့တွေကဖယ်ပြစ်လို့မှမရတာတိုးတော်လည်းအပြစ်တရားကိုအသေးလို့သတ်မှတ်ရမယ်ငါနဲ့မဆိုင်ဘူးအပြစ်ဆိုတာငါတို့နဲ့မပတ်သက်ဘူးနော်အပြစ်ကိုငါတို့မလုပ်ရတော့ဘူးစိတ်လိုလိုက်တဲ့အရာလေးတွေနော်ကိုလှုပ်ချင်လှုပ်တယ်မလှုပ်ချင်မလှုပ်ဘူးသွားခြင်းသွားတယ်မသွားခြင်းမသွားဘူးနားထောင်ခြင်းနားထောင်တယ်နားမထောင်ခြင်းနေတယ်ကိုယ်ဆန္ဒစိတ်လိုတိုင်းပဲဆိုတဲ့အရာက commitment မရှိတဲ့သဘောစက္ကန့်မှုမရှိတဲ့သဘောနော်ပြီးကြတဲ့ဘက်ကတော့ပြောပါပဲတင်တို့ပြုအပ်တော်ဝတ်ဘုရားသခင်ကိုစက္ကန့်ချင်းဒီကိုတို့ပြုအပ်တော်ဝတ်ဆိုတော့မလုံမနေရလို့ by force နဲ့တောင်းဆိုတာမဟုတ်ဘူးတဲ့ဘုရားရဲ့မေတ္တာဂရုဏာခွင့်လွှတ်ခြင်းတရားနားလည်ရင်ဘုရားကိုတုံ့ပြန်ရမယ်နော်တုံ့ပြန်ပြီးတော့စိတ်လုံးအသစ် renew အမြဲတမ်းလုပ်ရမယ်ဆိုတာဒီနေ့လေအဲ့ဒါလေးကိုဆရာ remind ထပ်ပြီးတော့လုပ်ပေးချင်တာပါเนาะဒါကြောင့်ဒီရှင်ရောတိယောခန်းကြီး1ငယ်6ခုနှစ်မှာတော့သူကအလင်းထဲမှာတကယ်သွားတယ်ဆိုရင်တော့ဘုရားနဲ့တော်၎င်းလူချင်းတယောက်နဲ့တယောက်အားဖြင့်တော်၎င်းမိတ္တဟာရဖွဲ့ခြင်းရှိလိမ့်မယ်เนาะဆိုတော့အလင်းထဲမှာအသက်ရှင်တယ်လို့ပြောရင်မိတ္တဟာရတရားထဲမှာတယောက်နဲ့တယောက်ပံ့ပိုးဖို့ပဲဖြစ်တယ်မိတ္တရာတရားထဲမှာတယောက်တယောက်နှိုးဆော်ဖို့ပဲဖြစ်တယ်နော်အဲ့ဒါကိုဒီနေ့နားလည်ဖို့ပထမအချက်အနေနဲ့ဝင်းခခြင်းလို့ဒုတိယ example ပေါ့နော်ဒါနဲ့တွဲထားတဲ့အရာလေးရဟုတ်ပြီမိတ္တဟာရတရားထဲမှာတို့တွေဘယ်လိုအလေးအကျင့်လေးတွေနဲ့တယောက်နဲ့တယောက်တုံ့ပြန်မလဲဟုတ်ပြီမိတ္တရာထဲမှာတိုက်တွန်းနှိုးဆော်ရမယ်ဆိုတော့သိပြီတယောက်တယောက် sharing လုပ်ရမယ်နော်ဝိညာဉ်အရာမှာအားပေးရမယ်ဆူတောင်းရမယ်တိုက်တွန်းနှိုးဆော်ရမယ်သိပြီဆိုတော့ဝိညာဉ်အလေးအထလေးတွေဝိညာဉ်ရရနဲ့ပတ်သက်တဲ့အကျင့်တလေးလေးတွေကိုနော်လေ့ကျင့်မှုရန်အတွက်ဘုရားသခင်ဘယ်လိုညွှန်ကြားထားသလဲဆိုတာလေးကိုလည်းထပ်မံစဉ်းစားဖို့ရန်အတွက်ကောလောသဲခန်းကြီး3အငယ်7ကနေ14အထိ example လေးကိုဖတ်ကြည့်ရအောင်ထို့ကြောင့်သင်တို့သည်ဘုရားသခင်ကိုရွေးကောက်တော်သူသက်ရှင်တော်သူချစ်အပ်တော်သူကဲ့သို့တနာဆောင်မှခြင်းကျေးဇူးပြုခြင်းစိတ်နှိမ်ချခြင်းနူးညံ့သိမ်မွေ့ခြင်းစိတ်ရှည်ခြင်းတို့ကိုယူတင်ဝတ်ဆောင်ကြတော့တယောက်၌တယောက်အပြစ်တင်စရာအခွင့်ရှိလေအချင်းချင်းတီးခတ်၍အဖြစ်ကိုလွတ်ကြတော့ခရစ်တော်သည်သင်တို့၏ပြစ်ကိုလွတ်တော်မူတကယ်သို့ထို့နည်းတူပြုကြတော့စုံလင်ခြင်းအဖွဲ့အစည်းဒီဟုသောချစ်ချင်းမေတ္တာကိုထပ်၍ယူတင်ဝတ်ဆောင်ကြတော့ဆိုတော့ဒီကောလောသဲဩဝါဒစာဆောင်မှာနော်ကောလောသဲမြို့မှာရှိယုံကြည်သူတွေဘယ်လိုတိုက်တွန်းထားလဲတမန်တော်ရှင်ပေါလုကနော်သင်တို့ဒီတဲ့ချစ်အပ်တော်သူတန်ရှင်းတော်သူတဲ့နော်ချစ်အပ်တော်သူဆိုတာနှစ်လိုပွဲဟာဖြစ်တာပေါ့ဟိုမျက်နှာမြင်ချစ်ခင်ပါစီပေါ့နော်မျက်နှာမြင်ချစ်ခင်ပါစီအဲ့တော့ခုကတော့မျက်နှာမြင်ပက်လက်လန်ပါစီဖြစ်တာပေါ့နော်တခါဆက်ဆံပက်လက်လန်ဆိုလို့နော်နှစ်လိုပွဲရမကောင်းတခြားဘက်ကနှစ်လိုပွဲရလောကနဲ့ပတ်သက်တဲ့နှစ်လိုပွဲရမရှိတာထားလိုက်ပါတော့
ဝိညာဉ်ကြီးရာကစနှစ်လိုပဲရမရှိတာကိုဆိုးတယ်ဝိညာဉ်ကြီးရာဘုရားနဲ့ပတ်သက်တဲ့ယက်တီမှုဘုရားနဲ့ပတ်သက်တုံ့ပြန်မှုဘုရားပေါ်မှာထားတဲ့စိတ်ထားလေးတွေကမမှန်တော့နော်နှစ်လိုပဲရမဖြစ်ဘူးဆိုတော့ဆက်ဆက်တခါဆက်ဆံကြည့်လိုက်တာ ਨੇ လန်ထွက်သွားတာပဲအဲ့လိုမျိုးမဖြစ်စေဘူးသိအရေးကြီးပါတယ်တဲ့နော်ဝိညာဉ်အရာမှာဂယုဆိုင်ရမယ့်အရာလေးကနော်ချစ်အပ်တော်သူဖြစ်ဖို့နှစ်လိုပဲရသောသူဖြစ်ဖို့ဘယ်လိုပြင်ဆင်ရမလဲတဲ့နော်သင်တို့ဒီတနာစုံမဲ့ခြင်းယေရှုပြုခြင်းနှိတ်စိတ်နှိတ်ချခြင်းနူးညံ့သိမ်မွေ့ခြင်းဟလာဒီအကျင့်တလေးတွေပေါ့နူးညံ့သိမ်မွေ့ခြင်းပြီးတော့ဗာလဲဆိုတော့နော်စိတ်ရှိခြင်းဝိညာဉ်ဝိတ္တစာ၅မျိုးရှိတယ် spiritual dress တို့လူတော်မှအပြင်လူတော်မှနော်တနေ့တာအင်ကြီးကိုရေချိုးပြီးရင်အင်ကြီးအစ်စ်ကလေးကိုပြန်ဝေးပြီးတော့မှနော်သူကတနေ့မတူအောင်ပေါ့နော်လဲရတယ်လीနှုတ်မရှင်မနေ့ကဝတ်ခဲ့တဲ့အဝတ်ချွေးစုံနဲ့နန်ကြီးနဲ့ဆိုရင်နှစ်လိုပွဲရမဖြစ်ဘူးမလားနှာခေါင်းရှုံမှာပေါ့နော်အဲ့လိုပါပဲ spiritual dress ကလည်းနေ့တိုင်းအသစ်လဲရတယ်နော်ပြီးတော့မှ style ကြလေးတွေဝတ်တတ်ဖို့အရေးကြီးတယ်နော်ပြောချင်တာဝိညာဉ်ကြီးရမှာပုံစံတကြားလေးတွေဝတ်တတ်သူ့နေရာနဲ့သူဝတ်တတ်ဖို့လိုတာပေါ့နော်သူ့နေရာနဲ့သူမင်္ဂလာဆောင်သွားရင်မင်္ဂလာဆောင်ဝတ်စုံပေါ့မင်္ဂလာဆောင်မှာတော့ t-shirt နဲ့သွားလို့ပဲရမလဲဟုတ်တယ်မလားနော်ကော်လန်ဂရုံးနဲ့သွားပေါ့မင်္ဂလာဆိုရင်ပုံလေးပဲဖြစ်ချိတ်ကလေးပဲဖြစ်နော်ဒါဗမာမင်္ဂလာဆောင်တစ်မျိုးအနောက်တိုင်းဆန်တဲ့မင်္ဂလာဆောင်ရဲ့ဝတ်စုံ dinner ဆိုတစ်မျိုး dress နဲ့ဟလာမင်္ဂလာဆိုရင်တယောက်မတူဘူးပေါ့နော်နေရာထိုင်ခင်းသူ့နေရာနဲ့သူဘုရားကျောင်းသွားတယ်ဆိုလို့ရှင်ရိုးသေးနော်မပေါ့တဲ့ဘော်တွေပါဝတ်လာလို့မရအောင်မကောင်းပေါ့မင်္ဂလာဆိုနော်ဟိုကြောပေါက်ရင်ပေါက်ဟလာဖင်ပေါ်ခေါင်းပေါ်မတင်တော့ဘူးပေါ့နော်ဘုရားကျောင်းသွား night club သွားရင်တော့ပြဿနာမရှိဘူးနော် night club သွားရင်တော့ပြဿနာမရှိဘူးခေါ်ချင်တာခေါ်လို့ရတယ်နော်အပြစ်ထဲမှာသူတို့ကျင်လည်တဲ့သူတွေနဲ့ကတော့အတူတူပဲနော်ပြစ်ထဲမှာအတူတူပဲဆရာ night club တော့မတိုက်တွန်းပါဘူးနော်မတိုက်တွန်းပါဘူးယုံကြည်သူတယောက်ကကိုယ်နဲ့မသွားတဲ့အတဲ့အရာတော့မသွားဘူးနှုတ်ကပတ်တော်မှာပြောထားပါတယ်နော်မတရားသောသူတွေတိုက်တွန်းခြင်းတို့မလိုက်နဲ့မထီမဲ့မြပြည်သူတို့စီဝင်းနဲ့မထိုင်နဲ့နော်လူစိုးတွေလမ်းမှာမရက်မနေနဲ့ဆိုတဲ့ဟာလေးတွေရှိတယ်မလားနော်ဆိုတော့ပြစ်သွေးဆောင်ရာသူလိုက်ပါမယ့်နေရာတွေမသွားသင့်ဘူးဆိုတော့သိပါတယ်မတိုက်တွန်းပါဘူးနော်မတိုက်တွန်းဘူး night club ဖောက်ဘူးပြောချင်တာကဝစ်စုံလေးတွေကသူ့နေရာနဲ့သူပေါ့နော်ဆိုတော့ renew heart ဆိုတာကစိတ်လုံးအစ်နေ့တိုင်းနော်နှုတ်ကပတ်တော်ရဲ့လမ်းညွှန်မှုကိုဆင်ခြင်တတ်ဖို့ခံယူတတ်ဖို့အရေးကြီးတယ်ခံယူပြီးတော့မှ spiritual dress လေးတွေကတစ်ခုပြီးတစ်ခုနော်ဝတ်ဆင်ဖို့ဆိုတော့သူပြောခဲ့တယ်လေ spiritual dress ၅မျိုးပြောထားတယ်ဝိညာဉ်ဝတ်စုံလေးတွေဝိညာဉ်အသက်တာမှာဝတ်ဆင်ရဝတ်လက်စုံလေးတွေနော်တနာစုံမဲ့ခြင်းကျေးဇူးပြုခြင်းစိတ်နှိမ်ချခြင်းနူးညံ့သိမ်မွေ့ခြင်းစိတ်ရှည်ခြင်းဆိုတဲ့ဝိညာဉ်ဝိတ္တစာလေးတွေယုံကြည်သူတိုင်းမှာရှိတဲ့ဝတ်စုံလေးတွေဖြစ်တယ်နော်ဒါခွင့်လွှတ်ခြင်းတရားနည်းလမ်းထဲမှာအသက်ရှင်ဖို့နော်ခရစ်တော်ရဲ့ခွင့်လွှတ်ခြင်းတရားနည်းလမ်းထဲမှာအဲ့လိုအသက်ရှင်တဲ့အပေါ်မှာဘာရမလဲတက်တည်ရမယ်သင်တို့ဒီငါဤတက်တည်ဖြစ်ကြလိမ့်မယ်ဘုရားရဲ့တက်တည်ဖြစ်မှာနှုတ်မရှင်တော့စာတန်ရဲ့တက်တည်ဖြစ်မယ်လောကရဲ့တက်တည်နော်လောကသားတွေရဲ့သူတို့ရဲ့နှိုင်းပုံတက်တည်နော်သူတို့ရဲ့ပုံတက်တည်လောကရဲ့ style နဲ့ကိုကလောကသားတွေလိုပဲ lifestyle ကနော်ဆရာတပည့်တယောက်ပြောဘူးလေသူကညမှာပဲသူကသူလှုပ်ရှားရှိတယ်လှုပ်တယ်မအိပ်ဘူးပေါ့နော်ညမအိပ်ဘူးဒီ Facebook တို့တခြားပေါ့ဒီ internet နဲ့ပတ်သက်တဲ့ဟာတွေကိုသူဘာတွေကြည့်လဲတော့မပြောတတ်ပါဘူးနေကတနေကုန်အိပ်တယ်ဆရာသူ့အချိန်နဲ့သူနော်အိပ်ချိန်ဆိုတာဖျားအိပ်ဖို့ပြီးတာနေဆိုတာအလုပ်လုပ်ဖို့ပြီးတာလို့ပြောတဲ့အခါကျတော့သူတင်ပါတယ်
ဆရာလည်းကျွန်တော် lifestyle ပြောင်းအောင်ပါလားပြောင်းဘုရားသခင်အလိုတော်နဲ့ညီတဲ့အရာဆိုရင်တော့ပြောင်းအောင်ပါပေါ့နော်ဟလာ lifestyle နေ့ဆိုတော့ဘုရားအိပ်ဖို့နေ့ဆိုတော့လှုပ်ဖို့ညဆိုအိပ်ဖို့ထားတာပဲနော်ဆိုမပြောင်းနိုင်ဘူးမပြောင်းနိုင်တော့ follow ပါမလုပ်တော့ပြီးရောကောင်းပါတယ်အစောစီးရီးကိုရွေခြင်းနဲ့မကြိုက်ဘူးဆိုမလာတာတော့ကောင်းပါတယ်ဒါပေမဲ့လေလာလိုက်ထွက်လိုက်ဆိုတော့ဆရာလဲတော်တော်လေးစိတ်ခံစားရတယ်နော်စိတ်ကြည်ကွဲရတယ်ထိခိုက်ရတယ်ပေါ့နော်ကိုကရင်းနှီးမြှုပ်နှံထားရတာဟုတ်နော်အဲ့တော့လူတွေကနောက်ဆုံးနော်ဝိညာဉ်အရာအဆုံးထိမသွားနိုင်ကြအောင်အဲ့တော့မတတ်နိုင်ဘူးလေတော်မသွားနိုင်တော့သူတို့နဲ့ဆိုင်နေကိုပေးရမယ့်အရာတော့ကိုကပြုစုရတဲ့အရာဝိညာဉ်အရာဆိုတော့လွယ်တာတော့မဟုတ်ဘူးနော်ဒါပေမဲ့ကိုဇာတိနဲ့လောက်ရတာမဟုတ်ဘုရားပြည့်တဲ့ခွန်အားဘုရားပြည့်ရဲ့မဆာမှုနဲ့ပဲကြော်ဖြစ်ရတာတင်ယူရတယ်အတွေ့အကြုံတခုပြီးတခုတင်ယူရတယ်ပေါ့နော်အဲ့တော့ဘာတွေတင်ယူရတာလဲဒီခံခြင်းခွင့်လွတ်ခြင်းနော်အောက်မှာဆက်ရေးထားတယ်လေစိတ်ရှိခြင်းကိုယူတီဝစ်ဆောင်ကြလောတဲ့နော်ဘုရားသခင်သည်သင်တို့ခွင့်လွတ်တော်မူသည်ဤသူအချင်းချင်းဒီခံ၍ခွင့်လွတ်ပါဒီခံရတာပဲကိုကအရင်ဆုံးခွင့်လွတ်ရတာပဲတောင်ဘုရားခွင့်လွတ်ခြင်းနီးလန်းထဲမှာဘုရားရဲ့တသက်ဖြစ်ဖို့ဘုရားရဲ့တသက်နဲ့နော်တွာလာဖို့ယက်တီဖို့ဒီနေ့အလိုတော်ရှိတယ်နော်အဲ့တော့အဲ့ဒီဒီခံခြင်းခွင့်လွတ်ခြင်းနဲ့တုံ့ပြန်တဲ့အတွေ့အကြုံလေးတွေ exercise လုပ်ပြီးတဲ့အခါကျတော့နော်အတွေ့အကြုံလေးတွေကတစ်ခုပြီးတစ်ခုကြော်ဖြတ်လာပြီးနောက်ပိုင်းမှာဘာရလာလဲဆိုတော့နော်အချင်းချင်းချစ်ချင်းမြတ်တာအဖြစ်စုံလင်သောအဖွဲ့အစည်းကိုတက်လှမ်းပါတယ်ဆိုတော့ဖခင်ရဲ့မြတ်တာပေါ့ဖခင်ရဲ့မြတ်တာနဲ့စုံလင်ခြင်းအဆင့်ကိုတက်လှမ်းနိုင်ဖို့ဘုရားသခင်ဟာပြင်ဆင်ပေးထားပါတယ်ဆိုတော့တီးခံခြင်းခွင့်လွှတ်ခြင်းအပြင်ဘာရလာလဲဆိုတော့ဖခင်ရဲ့မြတ်တာနဲ့စုံလင်ရင့်ကျက်မှုကိုတက်လှမ်းနိုင်ခဲ့တယ်မြတ်တာမပြတ်ပါဘူးဘူးမှမမြတ်တာမပြတ်ပါဘူးဆရာစီကကြောခိုင်းထွက်သွားတဲ့သူတွေတယောက်စီမှာဆရာမြတ်တာမပြတ်ဘူးချစ်ချင်းမြတ်တာနဲ့ယခုတည်တံအောင်မယ်ပြန်လာစေချင်တာပေါ့နော်ပြန်လာစေချင်ပါတယ်နောင်တနဲ့ပြန်လာဘလိုင်းကြီးလာလို့တော့မရဘူးနော်ဘာလို့ကိုအခြေအနေမှန်ကိုသိဖို့လိုတယ်ပြန်ပြင်ဆင်ဖို့လိုတယ်ပြီးတော့မှနောင်တနဲ့ပြန်လာရင်တော့လက်မခံနိုင်စရာအကြောင်းလည်းဘာမှမရှိပါဘူးအခုကတော့ကိုစံကြီးမမီတော့ဆိုဘေးထွက်နေပြီးတော့ပို့ဆိုးသွားတာပေါ့နော်ရှိတဲ့နေရာတွေပြန်စပြီးတော့အလိုတော်လမ်းကိုပြန်လိုက်ဖို့ဘုရားသခင်ကလက်ကမ်းထားပါတယ်ဆရာလည်းဘုရားသခင်နဲ့အတူပေါ့နော်မေတ္တာတရားနဲ့လက်ကမ်းလျက်ရှိတယ်သို့တော်လည်းအရေးကြီးဆုံးကပြန်ပြီးတော့ဒီကျေးဇူးတရားလမ်းအလိုတော်လမ်းနဲ့လာဖို့ဆိုနောက်တာတရားလေးတော့လိုတယ်နော်ကိုယ်အခွင့်နဲ့ကိုယ်သွားတာထက်အခွင့်တော်လမ်းတဲမှာဘလောက်ပဲကြာပေါ့နော်အလိုတော်လမ်းကိုပြန်တက်ချင်ရင်နောက်တာလေးတစ်ခုနဲ့တက်လို့ရတယ်အဲ့ဒါအခွင့်အရေးတာတယ်ဘုရားရဲ့ကျေးဇူးတရားနီလန်းခွင့်လွှတ်ခြင်းနီလန်းဆိုအဲ့လိုပါပဲဘလောက်မှချက်ချင်းပြန်တက်လို့ရတယ်နော်ပြန်တက်ရင်ကိုရိတ်သိမ်းရမယ့်အရာတော့မှဘုရားသခင်ကဖယ်ပြီးတယ်ဘုရားသခင်ကကိုရိတ်ပြီးတယ်နော်အဲ့ဒီတတိတွေအများကြီးရှိပါတယ်ဒါကြောင့်ဒီနေ့တော့ပထမအချက်ကလေးကတော့နော် divine witness to forgiveness of Christ ခရစ်တော်ရဲ့ခွင့်လွှတ်ခြင်းတရားနီလန်းထဲမှာကိုယ်တိုင်ပြပြတတ်ရက်တီကိုကိုယ်တိုင်လည်းခွင့်လွှတ်ခြင်းတရားလမ်းထဲမှာလွှတ်ခြင်းကိုရပြီဆိုရင်ဇာတိကိုခွင့်မပေးဖို့နော်ခွင့်မပေးဖို့လို့တို့လို့ကိုယ့်ရဲ့ဒီဝိညာဉ်အကျင့်တလေးတွေကမိသားစုတွေမှာတယောက်နဲ့တယောက်လေ့ကျင့်ရင်ပံ့ပိုးရင်နော်နဲ့ဖခင်နဲ့ရင်းနှီးတဲ့မိသားစုတော့ဆက်လက်တက်လှမ်းဖို့ခရစ်တော်ရဲ့စုံလင်ခြင်းအဖွဲ့အစည်းကြီးဟူသောဖခင်ရဲ့မေတ္တာနဲ့နော်ရင့်ကျက်တဲ့အသက်တာကိုတက်လှမ်းဖို့ပြင်ဆင်ရမယ်ဆိုတော့တိုက်တွန်းခြင်းနေပထမအချက်နော်ဒုတိယအချက်ကလေးကတော့ obedient of spiritual willing obedient ဆိုတာနာခံခြင်းပေါ့နော် obedient of spiritual willing ဆိုတာနာခံတတ်တဲ့ဝိညာဉ်ဆန္ဒကိုပြောတာအထက်ရဘ
ဖျားပေးတဲ့စန္ဒအဲ့ဒါနားထောင်ခြင်းဖျားစကားနားထောင်ဖို့ဆိုတာလေကိုယ့်ကိုစာတိနဲ့ဆွတ်ဆက်ပြီးတော့နားထောင်လို့ရတာမဟုတ်ဘူးလေအထဲတွေကဖျားသခင်ကပြုပြင်ပေးတာတရှင်တော်ဝိညာဉ်တော်ကနော်ကုညီမဆတာတရှင်တော်ဝိညာဉ်တော်ကနှိုးဆော်တာတရှင်တော်ဝိညာဉ်တော်ကလမ်းညွှန်တာထိန်းချုပ်ပြီးတာနှုတ်ကပတ်တော်နဲ့ထိန်းပြီးတာအဲ့ဒီအရာသိအရေးကြီးတာဖျားအထိန်းနဲ့တွားတတ်ဖို့နော်ဒါကြောင့် divine obedient of spiritual willing to Holy Spirit control တဲ့ကျွန်တော်ဝိညာဉ်တော်ကြီးထိန်းချုပ်မှုအောက်၌နာခံတတ်တဲ့ဝိညာဉ်စန္ဒကိုလေ့ကျင့်ဖို့လိုပါတယ်နာခံတတ်တဲ့ဝိညာဉ်စန္ဒကိုရရှိစေတယ်နော်ရယူတတ်ဖို့လည်းလိုတယ်လေ့ကျင့်ဖို့လည်းလိုပါတယ်နော်ဆိုတော့ဝိညာဉ်တော်ကဘာလို့ပေးတယ်လဲလူကကိုယ်ခွန်အားအစွမ်းပေါ်မှာကိုရက်လို့မရဘူးဆိုရင်ဖျားပံပိုးမှုလိုတာပေါ့ဖျားသခင်ပံပိုးမှုကဒီနေ့ဘယ်လိုရလဲမမြင်ရတဲ့ဖျားရဲ့ပံပိုးမှုကတန်ရှင်သောဝိညာဉ်တော်ရဲ့နော်လှုံ့ဆော်မှုတန်ရှင်သောဝိညာဉ်တော်ရဲ့အလင်းပေးတဲ့အလင်းတရားတန်ရှင်သောဝိညာဉ်တော်ရဲ့နော် control ပေါ့တန်ရှင်သောဝိညာဉ်တော်ကိုနှုတ်ကပတ်တော်နဲ့ပဲထိန်းပြီးတာပါပဲဒါဆိုတော့နှုတ်ကပတ်တော်ဒီဟုသောဝိညာဉ်တော်ဤဓာလို့နော်ဤဘက်6မှာပြောထားတာမလားဆိုတော့တန်ရှင်သောဝိညာဉ်တော်ရဲ့ဓာဆိုတာနှုတ်ကပတ်တော်ကတန်ရှင်သောဝိညာဉ်တော်ရဲ့ control လုပ်ပြီးတဲ့တစားပလာဖြစ်တဲ့အတွက်ကြောင့်ဒီနေ့နှုတ်ကပတ်တော်ရဲ့အထင်းလေးနဲ့ဝိညာဉ်တော်က control လုပ်တယ်ကုညီမစားတယ်ဆိုတာကိုနော်နားလည်ရပါတယ်ဒါပထမဆုံးတို့တွေစဉ်းစားရမယ့်ကြံပိုက်ကတော့ဖိလိပ္ပိခန်းကြီး1အငယ်7နဲ့73ကိုဖတ်ကြည့်အောင်ဖိလိပ္ပိအခန်းကြီး1ငယ်7မှ73တို့ဖြစ်၍ငါချစ်သူတို့သင်တို့သည်ငါမျက်မှောက်၌နားထောင်သည်သာမကမျက်ကွယ်၌လည်းအစဉ်နားထောင်ကြသည်နှင့်အညီကြောက်ရွံ့တုန်လှုပ်သောစိတ်နှင့်ကိုကဲ့တင်ခြင်းကကိုယ်တိုင်စ조사အားထုတ်ကြလောအကြောင်းမူကားသင်တို့သည်အလိုရှိစေခြင်းက၎င်းအကျင့်ကျင့်စေခြင်းက၎င်းသင်တို့အထဲ၌စေတနာတော်အားဖြင့်ပြုပြင်တော်မူသောသူကဖျားသခင်ပေတည်းဆိုတော့သင်တို့သည်တဲ့ငါမျက်မှောက်၌နားထောင်သည်တာမကမျက်ကွယ်၌လည်းနားထောင်သည်နှင့်အညီအဲ့ဒါကတက်တည်ဖြစ်တယ်တန်ရှင်သောဝိညာဉ်တော်ရဲ့ထိန်းချုပ်မှုနဲ့တွားတဲ့သူကတော့နော်လူရှိမှာပဲဖြစ်ဖြစ်ဖျားရှိမှာပဲဖြစ်ဖြစ်နာခံတတ်တဲ့ဝိညာဉ်စန္ဒာလေးနဲ့သူကကြိုးစားအားထုတ်တယ်ဝိညာဉ်အရာမှာနော်ဖျားနဲ့ဦးစားပေးတတ်တယ်နော်ကိုမပြတ်မကွက်ပြုရမယ်သစ္စာဝတ်လေးတွေကိုမပြတ်မကွက်နော်ဒီနာခံလိုက်လျှောက်တတ်တဲ့သဘောတဘာဝရှိတယ်ဒါပေမဲ့လေဝိညာဉ်တော်ရဲ့မဆာမှုတကူနဲ့မဟုတ်ပဲねကိုယ့်ရဲ့ self willing စာတိစန္ဒနော်ဝိညာဉ်စန္ဒဆိုတော့ဘုရားအတွင်းထဲကလုပ်ပြီးတာသင်တို့အထဲ၌စေတနာတော်အပြင်ပြုပြင်တော်မူသောသူကဘုရားသခင်ပြီဆိုစေတနာတော်အပြင်ပြုပြင်တော်သူဘုရားရဲ့ဝိညာဉ်တော်ကအတွင်းထဲကနေပြီးတော့ control လုပ်ပြီးတာအဲ့ဒါဘာ control လုပ်ပြီးလဲဆိုတော့ spiritual willingly ရတာစန္ဒပေါ့ဘုရားစကားကိုနားထောင်ခြင်းနဲ့ဝိညာဉ်စန္ဒအဲ့ဒါကပါရီရှယ်ရီတဲ့တာလွန်နဲ့အကျင့်ဖြစ်တယ်နော်ပါရီရှယ်ရီအဲ့ဝိညာဉ်စန္ဒဆိုတာမသိဘူးဇာတိစန္ဒနဲ့ပဲခြားတာနော်တခြားပရာဟိတာလည်းဇာတိစန္ဒတချို့ပြန်ပြီးစဉ်းစားကြည့်မယ်နော်ဟိုကြည့်မယ်ဆိုရင်နော်ကြည့်မယ်ဆိုရင်တချို့ဘာသာဝင်တွေရဲ့အကျင့်တလေးတွေကခရိယန်တွေပိုကောင်းနေတတ်တယ်ဒါပေမဲ့ဘာကွာလဲတဲ့ဇာတိစန္ဒနဲ့လောက်တာဝိညာဉ်စန္ဒနဲ့လောက်တာဝိညာဉ်နဲ့စန္ဒနဲ့လောက်တဲ့သူကတည်ကြည်တယ်ဘယ်တော့မှနော်သူကကိုခွန်အားအစွမ်းမဟုတ်တော့လေသူကတည်ကြည်နဲ့ရပ်နိုင်တယ်ဇာတိခွန်အားအစွမ်းနဲ့လောက်တဲ့လူ self willing ဆိုဇာတိနော်စန္ဒနဲ့နော်အားထုတ်တဲ့သူတွေကလေလုံနိုင်တဲ့အခါကျတော့လုံတယ်မလုံနိုင်ရပ်လိုက်ရက်သွားတယ်ကိုလုံနိုင်တဲ့ပုံမှာမန်တက်တယ်ဝါကြွားတယ်နော်ဒါပေမဲ့ဖျားလုပ်ပြီးတဲ့အရာတန်ရှင်တော်ဝိညာဉ်တော်ရဲ့ပံ့ပိုးမှုနဲ့တွားတဲ့သူကတော့တဲ့ကျေးဇူးတော်ချီးမွမ်းတဲ့ဝါကြွားဝမ်းမြောက်တယ်နော်ဘုရားမဆောင်မှုကြောင့်ဝါကြွားဝမ်းမြောက်နိုင်တယ်ယက်တီမှုကလည်းရှေ့တစ်မျိုးနောက်တစ်မျိုးမဟုတ်ဘူးနော်ဆိုတော့
ဇာတိစန္ဒနဲ့လုပ်တဲ့သူတွေကတော့ဆရာရှိမှာတော့မခုတ်တက်တဲ့အကြောင်းလို့ပေါ့ဒါပေမဲ့ကွယ်ရမှာတော့အဲ့ဒါကွယ်ရမှာတော့စိတ်လိုလိုက်တာပဲနော်သူများမသိဘူးသူများမမြင်ဘူးဆိုရင်နော်ကိုယ့်ရဲ့တက်မဲ့ချင်းအတိုင်းစိတ်လိုလိုက်တော့တာပဲအဲ့ဒါကနော်တက်တီပေါ်တယ်ဒီမှာတော့တန်ရှင်သောဝိညာဉ်တော်ရဲ့ထိန်းချုပ်မှုအောက်ထဲမှာနာခံတတ်တဲ့ဝိညာဉ်စန္ဒကိုလေ့ကျင့်ဖို့ဘုရားသခင်ကပြင်ဆင်ပေးထားတဲ့အတွက်ကြောင့်မလို့တဲ့နော်ဒီနေ့အလိုရှိစေခြင်းကလည်းကောအကျင့်ကျင့်စေခြင်းကလည်းကောဆိုတော့ဒီဝိညာဉ်အကျင့်တလေးတွေကိုလေ့ကျင့်ဖို့ဘုရားတုံ့ပြန်ဖို့နော်ကြိုးစားအထောက်ဖို့ဘာဆိုတော့ကိုကဲတင်ခြင်းကကိုတိုင်ကြိုးစားအထောက်ကြလို့ဟာဘာလို့ကြိုးစားရမှာလဲတဲ့ကဲတင်ခြင်းရဖို့ငရေကကဲတင်ခြင်းအတွက်တော့ကြိုးစားစရာမလိုပါဘူးယေရှုခရစ်ကဲတင်ခြင်းတရားယေရှုခရစ်လဝကတိုင်တရားအဖြစ်ဒီနေ့ယုံကြည်တဲ့သူတိုင်းကယေရှုခရစ်တော်လဝကတိုင်မှာအတိအကံပေးဆက်တဲ့အရာယုံကြည်ရင်ကိုအပြစ်အတွက်ပါသွားတယ်ကိုအပြစ်အတွက်ပေးဆက်ပြီးပြီဆိုယုံကြည်ရင်ငရေရခဲ့ပါတယ်နော်ကောင်းကင်နိုင်ငံသားတယောက်အနေနဲ့တနေ့တမလွန်မှာလဲကောင်းကင်မှာအိမ်ရှိတယ်ဘုရားသခင်နဲ့အတူနော်ဒီထာဝရအသက်ရှင်ရမယ်ဆိုတာဂတိတော်ရှိပြီးသားပါပဲသို့တော်လေဒီကယ်တင်ခြင်းဆိုတာဘာလဲဆိုတော့ကိုကယ်တင်ခြင်းကကြိုးစားပါဆိုတော့ကိုကယ်တင်ခြင်းကကြိုးစားတဲ့ကယ်တင်ခြင်းပါဆိုတော့အပြစ်တကူကလွတ်မြောက်ဖို့နော်တို့ရအားနေချက်ရှိတယ်လေစိတ်လိုလိုက်တတ်တယ်နော်အားနေတတ်တယ်အဲ့တော့အပြစ်သွေးဆောင်ခြင်းတဲ့သူမကြခဏကြတတ်တယ်စာတန်ကလည်းသွေးဆောင်တယ်နော်ဟိုတခြားမှားယွင်းတဲ့ဩဝါဒတွေလှည့်စားမှုတွေကတခါတည်းနော်ကိုယ့်အသက်တာကိုဆွဲချသွားတဲ့အခါကျတော့ဆွဲချသွားတဲ့အခါကျတော့နော်ဒီအပြစ်တကူအောက်ထဲကြတာပေါ့ကြတော့လေဘုရားကေရတော့မှာဟုတ်နော်အဲ့ဒီကဲတင်ခြင်းနဲ့အပြစ်တကူအောက်ကကေတာစာအပြစ်တကူရဲ့လွှမ်းမိုးမှုဆိုစာတန်ပြီးတာနော်စာတန်ထိန်းချုပ်မှုတွေစာတန်အသုံးချမှုတွေနော်အဲ့ဒီဟာလွတ်မြောက်ဖို့တဲ့လောကရန်တရားကြီးပေါ့လောကရန်တရားနဲ့စာတန်ရဲ့ထိန်းချုပ်မှုအောက်ကလွတ်မြောက်ဖို့ကတော့အားထုတ်ဖို့တော့လိုတယ်နော်ပြင်းလို့တော့မရဘူးဒါပေမဲ့မပြင်းဖို့ကတော့ဘာလို့လဲတန်ရှင်သောဝိညာဉ်တော်ရဲ့ပံ့ပိုးမှုလိုတယ်တန်ရှင်သောဝိညာဉ်တော်ရဲ့ control အထိန်းချုပ်မှုတန်ရှင်သောဝိညာဉ်တော်ရဲ့ပြုပြင်ပေးမှုလိုတယ်ပြုပြင်ပေးမှုလိုတယ်ဘုရားတကူတော်မဆာမှုမခံစားတဲ့သူတယောက်ကလေဘယ်တော့မှဝိညာဉ်အရာမှာဟိုအားမဆိုင်နိုင်ဘူးပြီးပြင်းလာတယ်နော်ညင်းငွေလာတယ်အဲ့ညင်းငွေတယ်ပြင်းရည်တယ်ဆိုတာကဘုရားတကူတော်မခံစားလို့ပဲဝိညာဉ်တော်ကိုယ် control လုပ်လို့မရသေးဘူး self ကပဲ control လုပ်တာနော်စာတန်ကထိန်းထားတာကြော့ကွင်းထောင်ချောက်တွေထဲမှာစာတန် control လုပ်နေတာနော်စာတန်ရဲ့ကြော့ကွင်းထောင်ချောက်တွေမိနေတဲ့သဘောဖြစ်တဲ့ချီနှောင်မှုအောက်ထဲရောက်နေတဲ့သဘောဖြစ်ပါတယ်နော်အဲကြောင့်ဒီနေ့ဒီຢာလေးကတော့ဗာလဲဆိုတော့ဒီတန်ရှင်သောဝိညာဉ်တွေထိန်းချုပ်မှုအပြင်ရတဲ့နာခံတတ်တဲ့ဝိညာဉ်စန္ဒလေးကိုလေ့ကျင့်ရင်းနဲ့နော်အပြစ်တကူကလွတ်မြောက်ဖို့စာရန်ရဲ့ဒီသွေးဆောင်မှုတွေကြော့ကွင်းတွေထောင်ချောက်တွေလော်ကီနီလန်တွေထဲကနေပြီးတော့နော်ကိုယ့်ရဲ့အသက်တာကိုဆွဲချမခံရဘူးနော်လေ့ကျင့်ရမယ်ဟုတ်ပြီနော်ဒါလည်း spiritual exercise နော်ဖြစ်တယ်ဒါမိတ္တဟာရထဲမှာကြောက်တဲ့တယောက်ပံ့ပိုးရင်းနဲ့လေ့ကျင့်ရတာပံ့ပိုးရင်းနဲ့လေ့ကျင့်တဲ့သူကလည်းမိတ္တဟာရပြုခြင်းလို့ခေါ်ပါတယ်နော်ဘယ်နေရာရှိပေါ့ဘုရားကျောင်းသွားမှာမဟုတ်ဘူးလမ်းမှာပဲဖြစ်ဖြစ်နော်လက်ဖေးဆိုင်မှာပဲဖြစ်ဖြစ်အိမ်မှာပဲဖြစ်ဖြစ်ပေါ့နှုတ်ကပတ်တော်ကိုအကြောင်းပြုပြီးတော့တယောက်နဲ့တယောက်ဆူတောင်းနေတိုက်တွန်းနေအားပေးတယ်ဝင်းငှတယ်ဆိုရင်
ပေါင်းတင်ဆက်ဆံတဲ့စုဝေးတယ်ဆိုရင်အဲ့ဒါဝိညာဉ်မိတ်္တဟာရပဲလေဝိညာဉ်မိတ်္တဟာရဆိုတာက praise and worship တွေဆိုပြီးမှနော်ဒီတရားတွေပါတယ်ဟောတဲ့သူကလည်းဟောနော် prophet ပြုတယ်လူလည်းပြုဟုတ်လားအဲ့လိုဒီခရိယန်တွေလောက်တက်တဲ့ပုံဆောင်ချက်တွေအားဖြင့်နော်မိတ္တရာစီဝေခြင်းလို့တတ်မှတ်လို့မရဘူးလေနော်အဲ့လိုပြောတာမဟုတ်ဘူးတယောက်နဲ့တယောက်ဝิญဉ်အရာမှာတိုက်တွန်းအားပေးတယ်ဆူတောင်းပေးတယ်အားပေးတယ်နော်အကြံပေးတယ်နှုတ်ကပတ်တော်နဲ့စုဝေးတဲ့ဘယ်နေရာမဆိုအဲ့ဒါမိတ္တရာဖြစ်ပါတယ်နော်မိတ္တရာဖြစ်ပါတယ်သူနဲ့တွဲဆက်နေတဲ့ example လေးကိုထပ်ပြီးတော့တို့တွေစဉ်းစားဖို့ဆိုရင်ဟေဘရဲခန်းကြီး9ငွေ9ကနေ10မှာလို့နော်10မှာမိတ္တရာတရားကိုဘယ်လိုလေ့ကျင့်မလဲနီးလန်းရှိသလားဆိုတော့လူတွေရဲ့ပုံသက်တည်တွေအများကြီးရှိတယ်ဒါပေမဲ့အခုဒီမှာတော့ခရစ်တော်ရဲ့ပုံသက်တည်လေးကိုလူတွေစဉ်းစားဖို့ဖြစ်တယ်ဟေဘရဲခန်းကြီး9ငွေ9ကနေ10ဖတ်ကြည့်အောင် ဟေဘရဲခန်းကြီး9အငယ်9မှ10ထိုခရစ်တော်သည်လူစားတိအဖြစ်၌နေစဉ်ကာလတေခြင်းမှကယ်လွတ်နိုင်တော်မူသောသူကိုကြီးစွာသောကြွေးကြော်ခြင်းရည်ရည်ကြခြင်းနှင့်ဆုတောင်းပတနာပြုသဖြင့်ကြောင်းရွံ့ရာအမှု၌ချမ်းသာရသည်ဖြစ်၍ဖျားသခင်ဤသားတော်မှန်တော်လဲဆင်းရဲဒုက္ခကိုခံသောအဖြစ်နားထောင်ခြင်းအကျိုးအကြောင်းကိုသင်တော်မူ၏ထို့သို့စုံလင်ခြင်းသို့ရောက်ပြီးမှယုံကြည်နားထောင်သောသူအပေါင်းတို့အားထာဝရကယ်တင်ခြင်းကျေးဇူးကိုပြုသောသူဖြစ်တော်မူ၍မေလခိဇေဒကဲ့သို့သောယေဘရာဟိမင်းဟုဖျားခင်သမုတ်တော်မူခြင်းကိုခံရ၏သခင်ယေရှုခရစ်တော်ကဘုရားသားဖြစ်ပေမဲ့ဆင်းရဲဒုက္ခခံတယ်နော်နာခံခြင်းကိုသင်ယူတယ်နော်ဆိုတော့ तू ကဘုရားသားတစ်ယောက်အနေနဲ့လောကီစည်းစိမ်တွေတဲမှာပဲတခါတဲ့ဟလာဘုံတော်ကြီးနော်ထင်ရှားပြီးတော့ဘုံတွေပွင့်ပြီးတော့မှလောကီစည်းစိမ်နဲ့ဒီ तू ဟာသူများတွေပူဇော်ခံကိုးကွယ်ခံနော်လူယူတီရှင်ယူတီဟလာငါစီကကြဆိုပြီးမှဒီလိုဒီစီးစိမ်နဲ့နော်ဘုံစီးစိမ်နဲ့လောကီဘုံစီးစိမ်ဖျားရဲ့ဘုံစီးစိမ်နေနဲ့သူကပါဝါပြဖို့လာတာမဟုတ်ပါဘူးနော်ဒါတွေခံစားဖို့စံစားဖို့လေလာတာမဟုတ်ပါဘူးမဟုတ်ဘူးနော်အဲ့တော့သူကဘာလဲဆိုပုံသက်တည်ပြဖို့လာတာလေယုံကြည်တဲ့သူတွေကိုပုံသက်တည်ပြဖို့လာဘာဖြစ်လို့ဆိုယုံကြည်တဲ့သူကဘုရားသားဖြစ်တယ်သားတော်ကိုယုံကြည်တော်သူသည်ပြည့်စင်ခြင်းမခံရဘူးထိုသူကိုလက်ခံသမျှသောသူတည်းဟုသောကိုရောကိုယုံကြည်သောသူတို့အဖျားသားဖြစ်ခွင့်ပေးတယ်ဘုရားသားတကူရောအဖြစ်ဖြစ်တယ်လို့ပြောထားတဲ့အခါမှာယုံကြည်သူတိုင်းသည်ဘုရားသားဖြစ်တယ်ဘုရားသားဆိုရင်ဘုရားသခင်ရဲ့သားတော်သားဦးဖြစ်တဲ့ယေရှုခရစ်တော်ရဲ့ပုံသက်တည်အတိုင်းတို့တွေကလက်လျှောက်ဖို့သူကနီးလန်းပေးခဲ့တာဖြစ်တယ်နော်ဆိုတော့ဆင်းရဲဒုက္ခခံပါတယ်သူမငင်းပယ်ပါဘူးတို့တွေလည်းဆင်းရဲဒုက္ခအတွေ့အကြုံတွေအမျိုးမျိုးကြုံတွေ့ရတာပါပဲဒါပေမဲ့အဲ့ကြုံတွေ့ရတဲ့ဆင်းရဲဒုက္ခအတွေ့အကြုံတွေထဲမှာတဲ့ဘယ်လိုကြော်လွှားမလဲကိုယ်တိုင်ဘယ်လိုယက်တည်မလဲအဲ့ဆင်းရဲဒုက္ခအတွေ့အကြုံအပြင်သူတစ်ပါးအဘယ်လိုကုညီမဆနိုင်တယ်လဲဆိုတဲ့နီးလန်းသူပြဆိုတော့ဘုရားသားဖြစ်တော်လဲဆင်းရဲဒုက္ခခံခြင်းအပြင်เนาะကြီးစွာသောအော်ခေခြင်းမျက်ရည်ကျခြင်းအပြင်တဲ့เนาะသူကဘုရားသခင်ရဲ့မဆာခြင်းကိုထူးထူးခြားခြားခံစားရတယ်သူမျက်ရည်နဲ့မျက်ခွက်เนาะသူဆူတောင်းပါတယ်เนาะဘုရားသခင်ကိုအော်ဟစ်ပါတယ်သူမှာဘုရားစာတိရာဂန်တို့တရားရာဂန်တို့အပြည့်ရှိတယ်လူစားဒီလက်တရားရခင်တို့အပြည့်ရှိတဲ့ယေရှုကဒါမဲ့ကိုယ့်ရဲ့အခွင့်နဲ့လုံးဝဖျားတဘာဝထုတ်ကုန်မသုံးခဲ့ဒါကြောင့်ဆင်းရဲဒုက္ခခံတာမခံလို့လည်းမရဘူးရတာပေါ့အမိတ်ပေးလို့မရဘူးလားပါဝါနဲ့ရတာပေါ့မလုပ်ပါဘူးဖျားအခွင့်နဲ့ပဲသွားတဲ့ပုံသက်တည်လေးနော်တ
သိကောင်းပါတယ်ဆိုတော့ဘာလို့လဲဆိုတော့ဖျောက်အားကိုးတယ်ဆူတောင်းတယ်အဲ့ခါမှာသူများကိုကူညီမဆနိုင်တဲ့နီလန်းရတယ်ကိုချင်းစာတက်လာတယ်သူများကိုဘယ်လိုကူညီရမလဲဆိုတဲ့နော်ဒီနီလန်းလေးကိုလေ तू ကတိတိကျကျသူများကိုတုံ့တင်ပေးနိုင်တယ်သူလည်းပုံသက်တည်ပြခဲ့တယ်ကိုချင်းစာတရားနဲ့နော်သူများကူညီဖို့ဒါကြောင့်သူစုံလင်ချင်းတို့ရောက်ပြီးမှတဲ့စုံလင်သွားတယ်စုံလင်ချင်းတို့ရောက်ပြီးမှသူတစ်ပါးကကူညီမဆနိုင်တယ်ဆိုတော့ဆင်းရဲဒုက္ခတွေမှာကိုရောကိုဆူတောင်းနေအားကိုးတယ်ပြီးတော့ဘုရားတကူတော်မဆမှုနဲ့နော်စုံလင်သွားတယ်ဟလာဒီရင့်ကျက်တဲ့အစဉ်ကိုနောက်ဆုံးတိတောင်နာခံပြီးတော့ရင့်ကျက်တဲ့အစဉ်ကိုတက်လန်းနိုင်တယ်တက်လန်းနိုင်တဲ့ဒီဆင်းရဲဒုက္ခအတွေ့အကြုံတွေကသူ့ဝိညာဉ်အကျိုးအတွက်ဖြစ်စေတယ်နော်မမိုက်လန်းဆုံးတော့မဟုတ်ဘူးကောင်းပေဤဝိညာဉ်ဖို့ဝိညာဉ်ရင့်ကျက်ပြည့်စုံဖို့စုံလင်ခြင်းရောက်ဖို့ဆိုတော့စုံလင်တဲ့အကျိုးကျေးဇူးတွေကိုသူရယူပေးရတာနော်စုံလင်ခြင်းအကျိုးကျေးဇူးကိုသူကဆုတ်ကင်လို့နော်ပိုင်ဆိုင်ပြီးတက်လှမ်းနိုင်ခွင့်ရတာနော်ဒီအဲ့တော့စုံလင်တဲ့ဒီအကျိုးကျေးဇူးတွေကဘာဖြစ်စီလဲဆိုတော့သူတစ်ပါးကိုကုညီမစာခြင်းကတက်ဆွမ်းနိုင်တယ်နောက်တစ်ခုကတော့ဘုရားရဲ့ချီးမြှောက်ခြင်းပေါ့နော်မေလခိစီတကဲ့သို့သောထာဝရယေဘရဟိမင်းဆိုတဲ့ဘုရားရဲ့ဆုလက်ကိုရတယ်နော်ဆုလက်ကိုရတယ်အဲ့တော့ဒီနေ့ဒီအချက်ကလေးကတော့ example လေးနေနဲ့ဘာကြောင့်တွဲဆက်ထားလဲဆိုတော့နာခံခြင်းကိုတင်တာနာခံခြင်းအကျိုးအကြောင်းကိုတင်ယူတယ်ယေရှုခရစ်တော်နားထောင်တယ်ဘုရားသခင်အလိုတော်ကိုဝန်ခံတယ်နော်ဆိုတော့ तू ကဒီစုံစမ်းနှောက်ယှက်ခြင်းအတွေ့အကြုံလဝကတိုင်တရားနဲ့နော်ညှင်းဆဲခြင်းတွေကြုံရတဲ့အခါမှာယေရှုနာမနဲ့ तू ကတခါတည်းယေရှုနာမနဲ့နိုင် तू ကယေရှုခရစ်တော်နော် तू ကဟိုဘုရားသခင်နာမတော်ကိုအမိပြုပြီးတော့မှဒီဆင်းရဲဒုက္ခအတွေ့အကြုံတွေကို तू မောင်းထုတ်မနေဘူးဆင်းရဲဒုက္ခတွေ့ကြုံနေလေ तू ကနှုတ်ကနေပြီးတော့ဝေမခံမှုဆိုပြီးတော့မှနော် तू ကတုံ့ပြန်တာမျိုးမဟုတ်ဘူးနော်ဆိုတော့နာခံခြင်းအကျိုးကြောင့်တင်ဖို့လိုတယ်ဝန်ခံခြင်းနာခံခြင်းဆိုတာကရေးကြည့်ပါတယ်ကြုံတွေ့ရတဲ့ဆင်းရဲဒုက္ခအခက်အခဲတွေကိုတခါရေယေရှုနာမနဲ့မောင်းထုတ်နေဖို့တို့တွေကိုမတင်ပေးခဲ့ပါဘူးမတင်ခဲ့ပြအောင်ဒါပေမဲ့အဆုံးတန်အောင်နာခံဖို့ဘုရားသခင်အလိုတော်ဝန်ခံဖို့နော်ဘုရားသခင်အလိုတော်ဝန်ခံဖို့ခရစ်တော်ရဲ့ပုံသက်တဲ့အတိုင်းအဲ့ဒီဆင်းရဲဒုက္ခအတွေ့အကြုံတွေမှာနှုတ်ကပတ်တော်ရဲ့လမ်းညွှန်မှုလေးကိုနာခံဖို့နာခံတတ်တဲ့ဝိညာဉ်စန္ဒာလေးကိုလေ့ကျင့်ဖို့ဘုရားသခင်ကပြင်ဆင်ပေးထားတယ်နားထောင်ဖို့လိုတယ်ဒီနေ့နားထောင်ခြင်းကိုလူတွေကသင်ဖို့ထက်နော်ဝန်ခံခြင်းဆိုတဲ့အရာမှာလဲ तू ကဟိုဒီအခက်အခဲပြဿနာကိုငါနဲ့မဆိုင်ဘူးဒီဟာကငါမဖြစ်ကိုမဖြစ်ရဘူးလို့နော်အဲ့လိုဝေမခံနဲ့လို့တုံတင်နေကြတာဒီဒုက္ခတွေဝေမခံနဲ့ကဲဝေမခံမဲနဲ့မောင်းထုတ်နေလို့လဲလွတ်မြောက်မှာလားတဲ့မလွတ်မြောက်ပါဘူးနော်ဆိုတော့မှတ်ပါတယ်ခရစ်တော်ရဲ့နှုတ်ကပတ်တော်ကတော့ကျင့်ချင်းအမင်္ဂလာတွေလှုပ်သွားပြီးယူဆောင်သွားပြီးဝန်ခံမလားဝန်ခံမှာပေါ့ဝန်ခံပါနော်ဘုရားသခင်တွေ့တဲ့အတွေ့အကြုံတွေကိုလည်းနော်ညှင်းပယ်လို့ရမလားမရဘူးဝန်ခံပါဆိုတော့အချိန်စောင့်ပါလို့ပြောတာနော်ဒါတွေလိုချင်ပါတယ်ဆင်းရဲဒုက္ခတွေပြီးပါခရစ်တော်လည်းမပြောပါဘူးငိုတော့ငိုပါတယ်မလိုခိုင်းပါဘူးမလိုချင်ခိုင်းပါဘူးသို့တော်အဲ့ဒီကနေပြီးတော့မှဘုရားစကားနားထောင်ခြင်းနဲ့ဘုရားအလိုတော်တိုင်းဖြစ်ပါစေဘုရားသခင်အလိုတော်ရှိတဲ့အတိုင်းပြုတော်မူပါကျွန်တော်အလိုတိုင်းမဖြစ်ပါစေနဲ့ဤခွက်ကိုလွန်သွားလို့ရင်တော့လွန်သွားပါစေသို့တော်လည်းကိုရောအလိုတိုင်းဖြစ်ပါစေအဲ့လိုနာခံခြင်းကိုသင်ယူခဲ့တဲ့အတွက်ကြောင့်လေသူဟာစုံလင်ခြင်းအဖွဲ့အစည်းကိုတက်လှမ်းနိုင်တယ်နော်ဘုရားရဲ့ချီးမြှောက်ခြင်းနဲ့ထာဝရယေဘရဟိဆိုတဲ့ဘုရားရဲ့
ချီးမြှောက်ခြင်းကိုခံစားခဲ့ရတယ်ဆိုတာလေးတွေ့ရပါတယ်ဒါကြောင့်နာခံတတ်တဲ့ဝိညာဉ်ဆန္ဒကိုလေ့ကျင့်ဖို့ရန်အတွက်တန်ရှင်းသောဝိညာဉ်တော်ရဲ့ကုညီမဆာမှုပြင်ဆင်ပေးထားပါတယ်ဝိညာဉ်တော်ကအဆုံးတိုင်အောင်ကုညီပါတယ်ပတ်ဖို့ပါလိမ့်မယ်ဒုက္ခတွေမှာလည်းကုညီပါလိမ့်မယ်နော်လှုပ်ကြွေးပြုစုပါလိမ့်မယ်ဒါကြောင့်ဒီအရာလေးတွေကိုသင်ယူပြီးတော့ဝိညာဉ်အကျင့်တလေးတွေကိုလေ့ကျင့်ခြင်းအပြင်လို့เนาะဒီနေ့မိတ္တဟာရထဲမှာပေါ့နော်လေ့ကျင့်ခြင်းအပြင်ဒီဘုရားသခင်အတူရှိခြင်းတက်တည်စုံလင်ခြင်းအကျိုးကျေးဇူးနဲ့နော်ဘုရားသခင်ရဲ့ဒီအလိုတော်ကိုအဆုံးတိုင်အောင်နာခံခြင်းနဲ့နိုင်လျှောက်နိုင်တဲ့သားတွေသမီးဖြစ်စေဖို့ဝင်ငါခြင်းတလို့နောက်ဆုံးပိတ်ကလေးပေါ့လက်တွေ့လှုပ်ဖို့ကြမ်းပိုက်ကလေးကတော့အေဖက်ခန်းကြီး9အငယ်73နဲ့14လေးကိုဖတ်ပြီးတော့တို့ရအဆုံးသတ်ရအောင်အေဖက်ခန်းကြီး9အငယ်73မှ14ပြစ်တင်ရှားသောအရာရှိသမျှတို့သည်အလင်းဖြင့်ထင်ရှားကြ၏ထင်ရှားစေတတ်သောအရာရှိသမျှသည်လည်းအလင်းဖြစ်၏ထို့ကြောင့်အိပ်ပျော်သောသူနိုးလော့တည်ခြင်းမှထမြောက်လော့တို့ပြုလျင်ခရစ်တော်သည်အလင်းကိုသင်အားပေးတော်မူမည်ဟုဆိုအေဖက်မြို့မှာရှိတဲ့ယုံကြည်သူတွေကအလင်းပြောက်သွားတာလောကီမိတ္တဟာရကြောင့်အလင်းပြောက်သွားတာခရိယန်တွေပဲစုပြီးတော့လောကနဲ့ပတ်သက်တဲ့အကြောင်းအရာတွေနဲ့စုရင်အဲလောကီမိတ္တဟာရပဲဖြစ်ပါတယ်ခရိယန်ပဲဖြစ်ပေါ့နော်ဒါပေမဲ့ဝိညာဉ်အကျိုးအတွက်ရှေ့ရှုပြီးနှုတ်ကပတ်တော်အကြောင်းပြုပြီးစုရင်ဝိညာဉ်မိတ္တဟာရဖြစ်ပါတယ်ဒီမှာတော့အပြစ်ထင်ရှားစေတဲ့အရာကအလင်းအဖြစ်ပဲဖြစ်တယ်တဲ့နော်အလင်းဆိုတာနှုတ်ကပတ်တော်ရဲ့ဖွင့်ပြမှုဆိုလိုတာနော်အဲ့တော့နှုတ်ကပတ်တော်ဖွင့်ပြမှုအပြင်နော်ဒီမှောင်မိုက်တဲ့အရာအမှောင်လေးမှာရှိတဲ့အကျင့်လေးတွေကိုပိုင်းခြားနားလေရတဲ့အတွက်ကြောင့်တဲ့အိပ်ပျော်သောသူနိုးလို့သေခြင်းမှာထားမြောက်လို့ရက်နေတယ်ဝိညာဉ်ရမှာ stop ဖြစ်နေတယ်ရက်နေတယ်သေနေတဲ့သူလိုပဲမလှုပ်ရှားနိုင်ဘူး paralyze ဖြစ်နေတယ်အဲ့လိုပဲရက်တက်နေတယ်ဒါကြောင့်သေခြင်းမှာထားမြောက်လို့သခင်ဖျားသည်သင်အားအလင်းကိုပေးတော်မူမယ်နှုတ်ကပတ်တော်ဖွင့်ပြမှုအလင်းကိုရယူဖို့ဝိညာဉ်မိတ္တဟာရထဲမှာဒီနေ့တယောက်နဲ့တယောက်ပတ်ဖို့ပါနော်ပြီးတော့မှဒီအိပ်ပျော်သောသူနှိုးလို့ဝိညာဉ်ရမှာအိပ်ပျော်နေတဲ့သူကိုနှိုးပေးပါမိတ္တဟာရထဲကနေနှိုးပါတေခြင်းမှာထားမြောက်လို့ဆိုတော့ရက်တက်နေတဲ့ဝိညာဉ်အသက်တာကိုဒီနေ့နှုတ်ကပတ်တော်ဖွင့်ပြမှုအလင်းအဖြစ်နော်ရှင်သန်မှုဝိညာဉ်အသက်တာရှင်သန်မှုရှိစေရန်ဝိညာဉ်မိတ္တဟာရထဲမှာဝိညာဉ်အကျင့်လေးတွေကိုလေ့ကျင့်ခြင်းအပြင်လို့နော်ခရစ်တော်ကြွလာခြင်းနီးပါပြီပြင်ဆင်နိုင်တဲ့သူတွေတယောက်စီတိုင်းဖြစ်ပါစေမိကွန်းလေးနှစ်ခုရှိတယ်ပထမမိကွန်းကတော့ပထမတစ်ကတော့ဝိညာဉ်မိတ္တဟာရရဲ့တန်ဖိုးနားမလဲစေတဲ့အတားဆီးတဲ့နားမလဲလို့နော်တန်ဖိုးကိုနားမလဲတော့သူတို့လစ်လူရှူတာပေါ့နော်ဝိညာဉ်မိတ္တဟာရကိုနားမလဲတဲ့အတားဆီးကိုမှဖာအတားဆီးရှိတယ်လေနော်ပြင်ဆင်ဖို့လိုတယ်နောက်တစ်ခုကတော့ဝိညာဉ်အကျင့်တလေးတွေကိုလေ့ကျင့်နိုင်ရန်တဲ့ဘယ်လိုပြင်ဆင်မလဲ spiritual habits လေးတွေကနော်ပါရီရှယ်ရဲ့အကျင့်ပရာဟိတသမားတွေတဲ့တာတဲ့အကျင့်နိုင်ဖို့တဲ့နော် spiritual habits တွေကိုဘယ်လို exercise လုပ်မလဲဆိုရဲမိကိုလေးနှစ်ခုကိုတို့တွေစဉ်းစားပြီးတော့ဒီနေ့လာမယ့်နေ့ကာလမှာအလိုတော်ညီတက်ရှင်နိုင်တဲ့တာသမီဖြစ်ပါစေလို့ဝေငှချင်ပါတယ်ပြန်ပြီးကောင်းချီးပေးပါစေ